ရနာနေ2560ခုနှစ်မြန်မာနှစ်2085ခရစ်နှစ်2024ဧပြီလ10ရက်နေ့မြန်မာလေးတိုင်းဒေသကြီးကျောက်ဆယ်မြို့နယ်ဇီပင်ဝန်ကြီးရွာရွှေရတော်မုဂုဝိပဒနာရာတပ်ပံမကင်တမယိတကြီးပြုလုပ်ကျင်ပအပ်တော်23ရက်ဒေချာအထူးတရားစခန်းပွဲရဲ့ဒီနေ့အဖြစ်သုံးရမြောက်ပြည်သူ့ဘုံဘတ်တင်တန်းလေးခုအလွာကိုဦးစင်ညာမိတလို့ဟောပြောပို့ချမှာဖြစ်ပါတယ်ဦးစင်ကောင်းစင်ပေးထားတာရှိပါတယ်ဗယံပဒာဘေးမလူမြောက်ရေးတရားတော်ဗတရားပါလေဗယံပဒာဘေးမလူမြောက်ရေးတရားတော်ကိုမဟောကြားခင်မဟောကြားမီတရားဓမ္မပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရမြတ်ကြီးအာနမောတတ္တ၃ချိန်ပြည့်ညာဖျားဖျားတော်လိုက်ကြပါဦးစို့နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တတရားဓမ္မပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရမြတ်ကြီးအားရှ िख ောကတော်ပြီးတဲ့နောက်ဦးဇင်းတို့အားတစ္ဆာလေးပါးမြတ်တရားဖြင့်ဆုံးမဩဝါဒပေးခဲ့တော်မူသောကျေးဇူးတော်ရှင်ဧကမဟာပါဏိတမုတ်ကုတ်ဆရာတော်ဘုရားကြီးပရမယာယိတာဆရာတော်ဘုရားကြီးရွှေရတော်ဆရာတော်ဘုရားကြီးနဲ့တင်ဆရာမြင်ဆရာကြားဆရာပေါင်းတို့ဤဘုံတော်ကျေးဇူးတော်မေတ္တာတော်တို့ကိုဥထိတ်မှာပန်ဆင်ပြီးတက္ကလာဥစဉ်ရှိမောက်ရောက်လာကြတဲ့ယောဂီပေါင်းသူတော်ကောင်းတို့ကိုဒါဥစဉ်ကျေးဇူးဆက်ဟောကြားတဲ့ဒီနေ့တစ္ဆတရားပရိစ္ဆာဓမ္မပတရားကိုနားလဲနားနိုင်ပါစေနားတဲ့အတိုင်းလဲသိပါစေသိတဲ့အတိုင်းလဲကျင့်ကြံကြိုးကိုအားထုတ်ပြီးတော့ဤဘဝဤခန္ဓာမစွန့်ခင်မှာမဆိုင်ဖဝင်နိဗ္ဗာန်မြင်နိုင်ပါစေဆိုတဲ့မေတ္တာစေတနာနဲ့ဒီနေ့ဒီတရားပွဲကိုဟောကြားမှာဖြစ်ပါတယ်เนาะဆိုထုံးစံတိုင်းပေါ့ဒါပြဇာတ်မောဘတင်နန်းဆိုတော့မဂုဆေဖျားကြီးရဲ့မူလနှဖျားနဲ့ပူဇော်တဲ့အခါမှာမျက်လုံးတွေကပြဇာတ်မောဘကိုကြည်ပါကြည်ရင်နဲ့မူလနှဖျားတစ္ဆာနှစ်ခု၄ခုအလောဆိုရင်နဲ့ဒီမှာအိဆက်ဝိုင်းမူလနှဖျားဆိုရင်အလေတဲတဲကိုတွားကြည့်ဇာနခုစဉ်အဲ့တဇာနခုနေရာကိုကြည့်ပေးဟုတ်ပြီเนาะအဲ့ဒါဆိုတော့ဒီတိုင်းမူလနဲ့ဖျားကိုဆိုခိုင်းမယ်ဆိုကလေးလေးလည်းမရဘူးလားအဲ့လိုကြည့်လိုက်တဲ့ခါကျတော့ဒီရဲ့ဓာရီကြက်ပြီးသားမဖြစ်တော့ဘူးလားမူလနဲ့ဖျားဆိုရင်းနဲ့မျက်စိနဲ့မြင်အောင်ပြီးတော့ဒီမှာကြည့်ဟုတ်ပြီเนาะအဲ့ဆိုရင်အားလုံးပူဇော်နိုင်ပါပြီလွတ်လွတ်လပ်လပ်မူလနဲ့ဖျားတဇာနခုအေဘူအလွာသင်္ဃာစေနပတေကုမြာမိသုံးပါအစမယမူလကုတဝါနိကာလသုံးပြချင်းမစေဣရှိတေကိုအလွယ်ဓမ္မတိစေအာတိတံဗရာမလူကြောင့်ဒီအလွယ်ဓမ္မဆိုဒီမှာတိစေအပ်သည်ဆိုဒီမှာတန္တရာမလွကြောင်းသည်ဆိုမှာလက်ကလေးတွေထောင်မယ်အတွေ့ရှစ်တွေ့ရည်တွေ့ပြပါဒီနေ့က၄ခုအလွာကိုဦးဇင်းညာမီတလို့ပြောပြမှာဖြစ်တယ်ဒါကြောင့်မိတို့၄ခုအလွာနဲ့မပြောခင်မှာဒီနေ့ကဒိဋ္ဌိဖြုတ်ကြအောင်ဆိုเนาะဒိဋ္ဌိနဲ့ဝိသကိစ္စအောင်အဒိဋ္ဌိနဲ့ဝိသကိစ္စဖြုတ်တော့မယ်ဆိုတော့မနေ့ကလည်းဒိဋ္ဌိဝိသကိစ္စမပြုတ်ခဲ့ဘူးလားပြုတ်ခဲ့ပါတယ်တရားနာလေလို့လားခန္ဓာပရိစ္ဆေသမုပ္ပါဒနာလေလို့လားခန္ဓာပရိစ္ဆေသမုပ္ပါဒနာလေလို့
เอ๊ะขณะปริสัทธมุขก็น้าเลยดิสาปริสัทธมุขก็น้าเลยแต่ขาจ้ะတော့วีรอจองไม่ได้หรอล่ะไม่ได้ครับครับวีรอจองสู่ราဇင်းတို့ခန္ဓာ၅ပါးကြီးပြစ္ဆုတ်ပံကာလနှင့်ကွက်ထဲမှာမရှိဘူးလားမရှိပါဘူးအဲဝေရောအကြောင်းကြည့်မယ်ဆိုရင်တိတ်တုံးကဘယ်သူဆောင်ခဲ့လဲအဝိဇ္ဇာအဝိဇ္ဇာဥဆောင်ပြီးတော့အဝိဇ္ဇာဒီဘာမသိတာလဲအဲမသိဘဲနဲ့ကုတို့အကုတို့တွေမလုပ်ခဲ့ဘူးလားမလုပ်ခဲ့တော့ဒီမှာခန္ဓာ၅ပါးပြစ်တည်မနေအောင်လားမနေရတော့အဲ့ဒီမှာမနေကရှင်းခဲ့တာခန္ဓာ၅ပါးကိုထောက်ပြီးတော့အကြောင်းဒီဘုရားလေအဝိဇ္ဇာတန္တရာရဲ့အစဒီအဝိဇ္ဇာလို့တိခဲ့တုန်းကဘာဆင်ခဲ့တယ်ဝိစီကိစ္စဆင်ခဲ့တယ်ဟုတ်ပြီနော်ဘုဂိုတတ္တဝါကဖန်ဆင်းတာမဟုတ်ဘူးတရားပြမာကဖန်ဆင်းတာမဟုတ်ဘူးပြီးတော့အလာကဖန်ဆင်းတာမဟုတ်ဘူးထာဝရကဖန်ဆင်းတာမဟုတ်ဘူးအကြောင်းဓမ္မအကြောင်းအကျိုးဓမ္မရတယ်လို့မသေးကြဘူးလားမသေးပါဘူးအတရားနားလည်လို့လားစာပရိသတ်မှုပါနားလဲလို့လားစာပရိသတ်မှုပါနားလဲအေးစာပရိသတ်မှုပါနားလဲတယ်ဟောပြစ္ဆုတ်ပါမှာလဲအခုပေါ်စဲလေးမှာအခုမမြင်ဘူးလားမြင်ပါတယ်အခုဖြူနေကြောင်ကြားမြင်တယ်မြင်တာဒီပုဂ္ဂိုလ်တတ္တဝါကမြင်တာလားမြင်စိတ်ကလေးကမြင်တာလားအေးမျက်စိနဲ့အစင်းဒီယုတ်ဟောပြီနော်မြင်စိတ်ဒီနာဘသူကမြင်တာလဲယုတ်နဲ့နာကမြင်တာပဲမြင်စိတ်ကလေးကမြင်တာပေါ့အကောင်းဆုံးပါတော့ဟောပြောမယ်ဆိုရင်ပေါင်းပြီးမှပြောမယ်ဆိုရင်ယုံနဲ့နာငါမြင်တယ်ဆိုတာမသေးကြဘူးလားအဲ့ဒါဘာနားလဲတာလဲခန္ဓာပရိစ္ဆေသမုပ္ပါဒနာလဲဟုတ်ပြီနော်ခဏောင်းကတော့စာပရိစ္ဆေသမုပ္ပါဒနာလဲတုန်းကလည်းဝိစီကိစ္စမရှိခဲ့ဘူးလားအခုခန္ဓာအခုပေါ်စဲလေးမှာအခုကြားစဲလေးကြားစိတ်နဲ့တက်မရှိဘူးလားဒီထက်မှာပုဂ္ဂိုလ်တ attva ရှိလားရှိပါဘူးဟေးအကြောင်းကြောင့်ကြိုးဖြစ်တဲ့တရားလေးဟုတ်ပြီနော်နားကြည့်နဲ့အတန်နဲ့ခတ်လိုက်တဲ့အခါမှာကြားစိတ်ပေါ်တယ်ဒီထက်မှာပုဂ္ဂိုလ်တ attva ရှိလားရှိပါဘူးခင်ဗျအဲ့ဒါဘာနားလဲတာလဲခန္ဓာပရိစ္ဆေသမုပ္ပါအခုပေါ်စဲလေးမှာနားလဲတဲ့အတွက်ဒီထက်မှာပုဂ္ဂိုလ်တ attva ရှိလားရှိပါဘူးယောက်ျားမိန်းမရှိလားရှိပါဘူးမရှိတဲ့အတွက်ဓမ္မပေါ်တယ်လို့မထေကြဘူးလားထေကြတယ်အတွက်ဘာပြုတ်တယ်လဲဘာဒိဋ္ဌိပြုတ်တယ်လဲတက္ကာယဒိဋ္ဌိပြုတ်တယ်ဒါပြန်နှွေးပေးလိုက်တာဟုတ်ပြီနော်ဒါမနေကဦးဇင်းတို့တွေစာပရိစ္ဆေသမုပ္ပါခန္ဓာပရိစ္ဆေသမုပ္ပါကိုတိပြီးတော့ဘာနှစ်ခုပြုတ်ခဲ့လဲဒိဋ္ဌိနဲ့ဝိသိကိစ္စပြုတ်ခဲ့တယ်တခြားနားလဲလို့လားခန္ဓာပရိစ္ဆေသမုပ္ပါနားလဲလို့လားဟုတ်တယ်ခန္ဓာပရိစ္ဆေသမုပ္ပါနားလဲဖို့အတွက်ဇာပရိစ္ဆေသမုပ္ပါလည်းမလိုဘူးလားလိုတယ်အဲ့ဒါဆိုတော့တက်သွားလိုက်မယ်ဆိုရင်ဦးဇင်းတို့အနာဂတ်မှာခန္ဓာ၅ပါးရမလားမရဘူးလားအကြောင်းနေတာလုပ်မယ်ဆိုရင်အကျိုးခန္ဓာ၅ပါးရမှာလားမရဘူးလားအဲ့ဒီခန္ဓာ၅ပါးအိုတေမွေးအိုတေရဲ့သူ့ရဲ့လက်ရင်းဒီဘာလို့ပါလဲပြစ္ဆုတ်ပါမှာတဏှာပဲဟုတ်ပြီနော်ဒါလည်းထင်ရှားတာပဲအခုဒီလိုတရားတွေမနာဘူးအပြင်မှာဒီတိုင်းပဲနေမယ်ကိုယ့်အဆောင်မှာလည်းတရားနှလုံးမတွင်းဘူးဟုတ်ပြီနော် Facebook တွေပဲပို့နေမယ်ဆိုရင်ဘာဖြစ်နေမှာလဲဝေဒနာပြစ်စရာတဏှာပဲဂိမ်းနေဆောနေမယ်ဆိုရင်လေတဏှာပါဝိညာဉ်ပြည့်စရာတဏှာလိုချင်တာတွေမှန်တယ်မြတ်တဏှာပဲဟုတ်ပြီနော်ကိုယ်အိမ်မှာဆိုပို့ဆိုးတာပေါ့ဟုတ်ပြီနော်ဒီထဲမှာတောင်းဒီလိုတရားတွေနှလုံးမတွင်းဘူးဆိုရင်ပြတ်နေတာလားဆက်နေတာလားဆက်နေတာပဲဆက်နေတဲ့အတွက်သူ့လက်တယ်ဒီဘယ်လိုပါလဲတဏှာပဲတဏှာဥဆောင်ပြီးတော့ခန္ဓာ၅ပါးရလားမရအောင်လားအဲ့ဆိုအရင်မြစ်ဒီဘယ်လိုနဲ့ဘယ်လိုလဲအဝိဇ္ဇာနဲ့တဏှာဦးဇင်းတို့ရဲ့တန်ត្រာရဲ့လေကြောင်းအရင်မြစ်တီဘာနဲ့ပါအဝိဇ္ဇာနဲ့တဏှာအဝိဇ္ဇာဒီဘာကိုမသိတာလဲလူကောင်မသိတာတဏှာဒီသူ့ရဲ့အတိတ်ပဲဘာရှိလဲလိုချင်တာဟုတ်ပြီနော်ဆူတောင်းတာဆန္ဒပြုတာဟုတ်ပြီနော်သူ့တရားကိုကောက်မယ်ဆိုရင်ဘာကောက်မလဲလောဘဟုတ်ပြီနော်အဲ့ဒါဆိုတော့အဝိဇ္ဇာရဲ့တရားကိုကောက်ရင်ဘာလဲမောဟဒါတွေမနေ့ကလည်းအထိုင်လျောက်မသိခဲ့ဘူးလားသိခဲ့တဲ့အတွက်ဒါကြည်လေရွားပြီဆိုတဲ့အတွက်ဒီအလင်္ကာနဲ့ဟတ်သွားပြီဟုတ်ပြီနော်အောက်ကဒိဋ္ဌိဝိသိကိစ္စဖြုတ်တဲ့အလင်္ကာနဲ့ဟတ်သွားပြီအဲ့ဆိုဒါလေးဆိုမယ်ဥစဉ်ကတုံးနဲ့ထောက်ပေးမယ်ဟုတ်ပြီနော်ပူရှင်းတော့ဒီအလင်္ကာလေးလွတ်မရသေးရင်အတ္တတွေကြက်ထားပါအတ္တတွေမရဘူးဆိုရင်ဒီမှာကြည်ဆိုလို့ရတယ်ဟုတ်ပြီနော်အဟောင်းနေနဲ့ရောပြီးတော့အခုဆိုကြရအောင်အဝိဇ္ဇာနဲ့တဏှာယေခာဥပါဒာ
กันจองโยงนามปออเปิมาโยโยมาอเปิอเมียมัพยาสัสสติหากันจองนายโยนายโยจองกันอธรรมบาพิจารณิเลยอยมาตะจาสาธิญาตะเทศาปุพเพสิยิภาสิอาจารย์อินจาลุณะมยาสวาอัตวาโตทิลายามุมโหหุญาณภิ่นชุ่ยญาสรอกมชินวาหุล่ะชินวาชินวาเรตวยมิโรอาจารย์โกเต็งเซปิรอตีแก่ตรงกะบากว่าแก่เลยวิสิกิสากว่าแก่เลยหุบิเนาะเดมาตะจาเพียงมาปกโกตัตวะทาวระเนี่ยผ่านซินน่ะล่ะอาจารย์จองอจูผิดเลยสุดาตีได้ด้วยบาซินแก่เลยวิสิกิสาซินดีมาแล้วอาจารย์โจดีล่ะกันจองนันยุนันยุจองกันเปลี่ยนผิดอเปลี่ยนเปลี่ยนผิดเปลี่ยนนี้เลยอ๋อสุดาดีแท้มาปกโกตัตวะป่าเลยล่ะอาจารย์โจดีเว้ยป่าเลยขณะ5บาเว้ยป่าเลยယောက်ျားမိန်းမပုဂ္ဂိုလ်တ attva မပါဘူးဆိုတဲ့အတွက်ဘာပြုတ်ပြန်ပြီလဲတက္ကရာယတိတိပြုတ်တယ်တက္ကရာယတိတိနဲ့ဒါဝိသေကိစ္စဖြုတ်တဲ့အလင်ကပဲတဘောပါလားအဲ့ဒါဆိုတော့မိမိတို့ဒါပြုတ်ခဲ့တဲ့အတွက်နောက်တစ်ခုထပ်ပြုတ်သေးတယ်ဒီမှာဖန်ဆင်းရှင်ဆိုတဲ့ဝါဒဦးဇင်းတို့တဏ္ဍာမှာရှိသေးလားရှိပါပါအဲ့ဒါလည်းဒိဋ္ဌိကြီးပဲเนาะဖန်ဆင်းရှင်ဆိုတဲ့ဝါဒဣတရိယနေမာနမိစ္ဆာဒိဋ္ဌိဟုတ်ပြီเนาะဒါတွေယုံကြည်တယ်ဆိုရင်အစဉ်ရှင်ဝါဒဒီမိစ္ဆာဒိဋ္ဌိပဲ။အဲဆိုဥစဉ်တို့တဏ္ဍာမှာခုရှိလား?မရှိပါဘူး။အဲဒိဋ္ဌိလည်းမစင်တော့ဘူးလား?မစင်ပါဘူး။တရားနာလေလို့လား?ပရိစ္ဆာသမုပ္ပါနာလေလို့လား?မစင်ပါဘူး။ဒါအစာလို့ဖြစ်နေတဲ့အကြောင်းအကျိုးနားလေလို့အမတမเนาะမြတ်စွာဘုရားရဲ့တရားတော်ဒီဇင်တို့ရဲ့တဏ္ဍာမှာเนาะရှင်းအောင်လင်းအောင်မလုပ်ပေးဘူးလား?လုပ်ပေးတယ်။လုပ်ပေးတဲ့ကကြတော့ဒီရှင်းလင်းသွားပြီလို့ရှိရင်အထောက်ရလို့ရှိရင်ပူရှင်းမလားမရှင်းမလားရှင်းပါပါအခုကအဲ့ဒါဒီညံတပြိညာသစ္စာလို့ပြောမယ်ဆိုတော့သစ္စာညံပေါ့ဟုတ်ပြီနော်သစ္စာလို့ပြောမယ်ဆိုရင်သစ္စာညံဘာဆိုအမှန်ကိုသိတာဟုတ်ပြီနော်ခန္ဓာ၅ပါးဆိုတာမသိရဘူးလားသိရပါဘူးယုံနံ၅ပါးဆိုတာမသိရဘူးလားဟောအကြောင်းအကျိုးဆိုတာမသိရဘူးလားသိရတဲ့အတွက်ဘာညံရလဲသစ္စာညံရတယ်ခန္ဓာ၅ပါးတွေတခြားလားဒုက္ခသစ္စာလားဒုက္ခသစ္စာအဲ့ဒါသစ္စာညံရလားဟုတ်ပြီနော်အပ်ပြီးတော့သစ္စာဉာဏ်ရတော့ပြီးတဲ့အခါကျတော့ဘာရှင်းသွားလဲဒိဋ္ဌိတော့ရှင်းသွားတယ်။နော်ကိုကအယူမှန်မရတော့ဘူးလား။ရသွားတဲ့အတွက်ကိစ္စဉာဏ်အထုတ်တော့။ကိစ္စဉာဏ်ဆိုတော့ဟေးမင်းဘာကိစ္စရှိတယ်လဲမမေးဘူးလားတရားနဲ့တရား။အေး तू ဘာလုံးနေတယ်လဲဆိုတာ။ဟုတ်ပြီနော်။ထို့တူပဲဦးဇင်းတို့ဒီမှာလဲကိစ္စဉာဏ်ဆိုတာအဲ့လိုတိပြီးတာနဲ့ကျင့်လိုက်လို့ရှိရင်ဖြစ်ပြီးပြည့်နေတဲ့တဘာဝလက္ခဏာကိုမြင်ရင် तू ကိစ္စ तू လုံးနေတာမဟုတ်ဘူးလား။အဲ့ဒါကိစ္စဉာဏ်ပဲ။အထုတ်တဲ့ဉာဏ်တဘောပါလားမနေ့ပြန်ဆိုရင်ဒါအာထုတ်ရလို့မယ်၄ရက်မြောက်၅ရက်မြောက်ဆိုရင်ဒါတကယ်ကိုအာထုတ်ပြီဟေးဆိုရင်ဒိဋ္ဌိတွေကိုအတိနဲ့မစင်မလားအပွားနဲ့မစင်မလားစင်တဲ့အတွက်ကိစ္စဉာဏ်လောက်ရပါအေးနောက်ကိစ္စဉာဏ်ပြီးတာနဲ့နောက်အဆုံးမှာကတဉာဏ်ဆိုတာပယ်တဲ့ဉာဏ်ဒိဋ္ဌိနဲ့ဝိသေကိစ္စကိုကိုဉာဏ်အောက်မှာအနုတရားနဲ့တကွာကုန်ပယ်လိုက်အဲ့ဆိုကိစ္စပြီးပြီအာထုတ်เสียလို့ဒီလားတော်တာပန်အတွက်မလို့တော့ဟုတ်ပြီနော်အာ limit ရှိတယ်နော်တသက်လုံးအထောက်ရမယ်ဆိုရင်ပြင်းတော့မှဆိုရင်ရတယ်ဝိပဿနာကိုလေအဲ limit ရှိတယ်အဲ့ဒီသစ္စာညာအိစ္ဆာညာကတညာပြီးရင်အမထုံးနေတော့ပြီးသွားပြီဟုတ်ပြီနော်အေးနာဂံဟိုတွားမယ်ဆိုရင်တော့ဆက်အထောက်ပေါ့စာနေဟုတ်ပြီနော်သစ္စာညာကိစ္စညာကတညာတော်တာပန်အတွက်ကတော့ပြီးသွားပြီအဲ့ဆိုတော့ limit ရှိတယ်တသက်လုံးကြီးအသေးအထုတ်ဒီလိုမဟုတ်ဘူးမြတ်စွာဘုရားရဲ့တရားတော်ကသူ limit နဲ့သူဟုတ်ပြီနော်သူလမ်းကျော်နဲ့သူဒီလမ်းကျော်ပြီးရတဲ့ကဲဝိတာခါတို့အနာတပိန်တို့သူဆက်အမထုတ်တော့ဟုတ်ပြီနော်သောတာပန်တည်ပြီးတော့သူတမက်တဖို့ရပြီးတော့မအားထုတ်တော့ဘူးပြီးပြီသူလူလူလလသူဒါနာတွေပြုလုပ်တယ်သီလတွေစောက်တည်တယ်ဒါနာကျိုးတွေသူပြုကြတယ်ဟုတ်ပြီနော်အိန္ဒံပြုတာမွေးတော့ရတယ်စီပွားရှာလို့မရဘူးလားရတယ်ဒါသောတာပန်ကသူပယ်သွားသေးလားသူကလေးရနေနေပါမယ်ဆိုတော့ဥစဉ်တို့ဒီတရားအထုတ်ရတာဝိပဿနာတရားဒီအမတန်မှလွတ်လပ်တယ်เนาะဓမ္မထအထုတ်တဲ့ခါတောင်မှသူက
ဟိုအာယုံမလွတ်လောက်ပေါ့စိတ်တစ်ခုတည်းကိုပဲသူကစိုက်ထားဟုတ်ပြီနော်အာယုံတစ်ခုတည်းမှာပဲယူပြီးတော့အဲ့ဒီအာယုံမှာအမြဲတမ်းအာထုတ်နေရတယ်သူကအရင်ရှူရင်တောင်မှတမထအာထုတ်လို့မလွယ်ဘူးဒါပေမဲ့ဝိပဿနာဒီစူးစူးမစူးစူးသူကပေါ်လာတဲ့မြင်အာယုံဒီဝိပဿနာအာယုံလုပ်လို့ရတယ်အခုတရားနာနေတယ်ဆိုရင်ဝိပဿနာတရားတာကျွမ်းကျင်မယ်ဆိုရင်နာဂတရားနာဉာဏ်ခန္ဓာလဲလို့ရတယ်အခုမြင်စိတ်လေးတွေဟာခုနကမြင်စိတ်ရှိသေးလားမရှိတော့ဘူးအဲ့ဒါအဲ့တဘောလေးတွေတိတာလေအဲ့ဒါဆိုတော့အမထမလွတ်လပ်တယ်သူကတဘာဝလက္ခဏာကိုစောင့်ကြည့်ရတာဟုတ်ပြီနော်စောင့်ကြည့်ရတဲ့လို့နော်ဝိပဿနာဆိုတာအသင်လိုက်ရှာရတဲ့လို့မဟုတ်ဘူးသူကမပြတဲ့အချိန်ရှိလားမရှိပါဘူးသူအခုဆိုရင်အခုမြင်စိတ်ကလေးတွေပြနေတယ်အခုထိုင်နေတဲ့အတွက်အခု15မိနစ်လောက်ရှိသွားပြီကိုပေါ်မှာဒုက္ခဝေဒနာလေးတွေဒုက္ခစိတ်ကလေးတွေမရှိလားအဲ့အဲ့ဒါလေးတွေလမ်းကြည့်ရသူပေါ်လာလေးကိုကိုကနောက်ကနေအတိမပြုတ်ပြလဲဘလို့အတိမပြုတ်လဲဟောသူအနေဆာဟာဟုတ်ပါပြီလေမပြောပေမဲ့ကိုကပြောသလိုပေါ့နော်ပြောတယ်အဲ့ဒါဆိုကိုကလိုက်ပြီးတော့ဟို repetition ဆိုတဲ့ reciting ဆိုတဲ့လိုက်ပြီးတော့လိုက်မှတ်ဆရာတော့မလို့ဘူးလိုက်မှတ်လို့ရှင်တဘာဝမကြတော့အခုစဉ်ပြောတာတွေကိုနောက်ကလိုက်ပြောနေလားမပြောဘူးလေဟုတ်ပြီနော်နားလေတယ်တဘောပေါ့တဲ့ဒီလောက်ပဲလေဟုတ်ပြီနော်ဥစဉ်ပြောတဲ့တလုံးချင်းတလုံးချင်းကိုနောက်ကနေပြောနေမယ်ဆိုရင်ဘယ်လိုလုပ်ရတော့မလဲနားလေဖို့ပဲရင်ပြူလားညာနဲ့နားလေဖို့ပဲကြည့်ထို့တူပဲဒီဝိပဿနာအထုတ်တဲ့အခါမှာလည်းညာနဲ့နားလေဖို့အနောက်ကနေတဘာဝလက္ခဏာတွေကိုကြည်ရင်ကြည်ရင်နဲ့ဟာမရှိတဲ့သဘောတွေအော်အဲ့ဒီမရှိတဲ့သဘောတွေငါကငါမဟုတ်ဘူးဟောဒုက္ခတစ္ဆာအစ်စ်ကြီးပဲဒီလိုမျိုးညာနေမမြင်လားဘူးလားမြင်လာမယ်ဖြည်းဖြည်းပြည့်နေမှတော့ဒါကြီးကိုဒုက္ခလို့ပြောလို့ရပါမလားမရပါဘူးဖြည်းပြည့်နေတဲ့ဒီသင်္ခါရတရားဒီဒုက္ခပဲဟုတ်ပြီနော်ဒီဒုက္ခကိုငါပိုင်နေငါဆိုင်နေလို့ဆွဲကင်လို့ရပါမလားမရပါဘူးအဲ့ဒါဆိုရင်ပါဖြစ်သွားရင်လေအနတ္တပဲဟုတ်ပြီနော်ဒီဒုက္ခကြီးဖြည်းပြည့်နေတာဒါကြောင့်ဖြည်းပြည့်တလုံးပိုင်လို့ရှိရင်လက္ခဏာ၃ပါးလုံးပိုင်အဲ့ဒါဆိုတော့မိုးဆွေဘုရားကြီးကဖြည်းပြည့်ကိုပဲမြုံကြည့်ပါဟုတ်ပြီနော်အဲ့ဒါမှာကိုယ်ပါရမီအလိုက်ကိုကအနတ္တနဲ့เนาะပါရမီဖြည့်ခဲ့တယ်ဆိုရင်သူ့အလိုလိုပြောင်းသွားလိုက်မယ်အနတ္တဟုတ်ပြီเนาะတုံညတဆိုက်သွားလိုက်မယ်အဲ့ဒါဆိုတော့မိတို့အခုဒီလိုတွေသိရတဲ့အတွက်တစ္ဆညာကိစ္စညာကရညာလည်းနားမလဲဘူးလားနားလဲသွားပြီအဲ့ဆိုတော့ဒီလမ်းကျော်အတိုင်းတွားမယ်ဆိုရင်အဆုံးမှာမိတို့ခီရောက်မလားမရောက်ဘူးလားရောက်မယ်ဘရန်ဘရာဘေးကလည်းလွတ်မလားမလွတ်ဘူးလားလွတ်မယ်ဘရန်ဘရာဘေးကလွတ်ချင်နေဆိုရင်တရားသိရမှာလားတစ္ဆာသိရမှာလားတစ္ဆာသိရမှာတစ္ဆာသိမှာပဲလွတ်မယ်တစ္ဆာမသိရင်ဗျံပရာဘေးမလွတ်သေးဘူးဗျံပရာဘေးဆိုတာတရားမဟုတ်ပါဘူးတဲ့ဒါပါဠိတော်ကိုဒါလိုက်ပြန်လာတာဝိနိပါတဘေးဟုတ်ပြီနော်ဝိနိပါတဘေးဆိုတာပုထုဇဉ်မန္တမြကြာနိုင်နေတယ်ဟုတ်ပြီနော်ဒေတိဝိစိကိစ္စမပြုတ်တဲ့လူမန္တမြအာဒီကြာနိုင်တဲ့ဘေးကိုကြာနိုင်လဲအပယ်လေးပါအဘိနောဒီလိုမလုပ်ဘူးဒါချင်းချောက်တာမဟုတ်ဘူးเนาะအမှန်ကိုပြောပြတာအဲ့ဒါဘုဒ္ဓဇင်မန္တမြကြာနိုင်နေတယ်အဲ့ဒီအဲ့ဒါဝိနိပါတပေဆိုအမှຫນွေရီမှာအခုຫນွေအယံပူတယ်တစ်ပင်နေအရွက်တွေလဲเนาะအလွယ်တကူမကြွေကြနိုင်ဘူးလားကြွေကြနိုင်တယ်အရင်ရောပြီးတော့ကြွေကြနိုင်တယ်ဒါမှမဟုတ်လူတစ်ယောက်ကနေလှုပ်လိုက်ရင်ပဲဖြစ်အဲဒီအရွက်တွေမကြွေကြဘူးလားအဲ့ဒီအရွက်တွေဒီအောက်မှာနော်ချီပုံရှင်ရှိမယ်ရေမြောင်းရှင်ရှိမယ်ရွှွန်ပွဲအောင်ရှင်ရှိမယ်ဟုတ်ပြီနော်အဒီလမ်းလေးပေါ်ကြာကျင်ကြမယ်သူကြာကျင်ရမမကြောက်လားကြာပါပဲကြာပါပဲသူမန်းကြီးပေါ့ရှိလားမရှိဘူးဦးစင်းတို့ဒီပုတုဇဉ်ပုပ်ကိုဒီလေဒေတိဝိစိကိစ္စမဖြုတ်သေးတဲ့လူလဲမန်းကြီးပေါ့မရှိဘူးကြာနိုင်တယ်များတော့အပြင်တော့ဘယ်ကိုကြာလဲဘယ်ဟုတ်ပြီနော်ဒီကနေလှုပ်ခါလိုက်တာဒီကနေဝิญဉ်ချုပ်လိုက်တာ ਨੇ အပေကိုတော့တာများတယ်။ဒါကြောင့်မြတ်စွာဘုရားလူတသိန်းတေလို့တယောက်ဒုဂရိတ်ပြန်ရောက်ဖို့မလွယ်ဘူးတဲ့။တသိန်းမှာတယောက်တော့မလွယ်တာနော်။အဲ့ဒါဆိုတော့ကြံတဲ့9,999ယောက်ကဘယ်သွားကြတယ်။ဘယ်သွားကြတယ်။အဲ့ဒါဝိနိပါတဘေးမလွတ်လို့ဟုတ်ပြီနော်။အဲ့ဒါဆိုတော့အဲ့ဒါလွတ်ချင်ပါတယ်ဆိုရင်တခြားသိအောင်လုပ်ရမှာလားတစ္ဆာသိအောင်လုပ်ရမှာလား။တစ္ဆာသိအောင်လုပ်ရမှာ။တစ္ဆာသိအောင်လုပ်ရမှာ။တစ္ဆာတိအောင်လောက်ရမယ်ဆိုတော့ဦးဇင်းတို့เนาะအဲ့လိုအောင်မြင်မှုရကျင်တယ်တစ္ဆာတွေထိုးထိုးတွင်တိကျင်တယ်ဆိုရင်လည်းအောင်မြင်တဲ့လမ်းကြောင်းတွေ view ဟာတွေခင်ဖို့မလိုဘူးလားလိုတယ်ဟုတ်ပြီเนาะဒါ view ဟာတွေခင်ဖို့လိုတယ်အ
ောင်မြင်ခြင်းနဲ့လောကီပဲဖြစ်ဖြစ်ခုတစ္ဆာတွေထိုးထွင်းပြီးတော့လောကုတ္တရာပဲအောင်မြင်အောင်မြင်အောင်မြင်တဲ့လမ်းကြောင်း၄ခုရှိတယ်ဟုတ်ပြီနော်ဂီ၄ကြောင်းရှိတယ်အဲဂီ၄ကြောင်းကိုဖွင့်မှအောင်မြင်နိုင်တယ်အဂီ၄ကြောင်းကဘာလဲဆိုတော့သန္တာတိပိဒါဝိရိယတိပိစိတ်တတိပိဝိမန္တတိပိဒီ၄ခုနဲ့တွားရင်လည်းကိုလိုချင်တဲ့ဗျံပရာဘေးကနေလွတ်နိုင်မလားမလွတ်နိုင်မလားလွတ်နိုင်ပါတယ်အဲ့ဒါတွေမကဘူးလောကီမှာလဲဒါစူးစမ်းမယ်ဆိုရင်လောကီမှာလဲထိတ်တန့်ဖြစ်တယ်ဟုတ်ပြီနော်စန္ဒာတိပတိမိစန္ဒာအထွတ်ထိတ်ထားရမယ်ဟုတ်ပြီနော်ဘေးကိုလဲနိဗ္ဗာန်တို့ဆိုတဲ့အရွယ်ချက်ဒါလောကုတ္တရာဆိုရင်ပေါ့နော်ကိုယ့်ရဲ့လောကီမှာဆိုရင်လဲကိုယ်ဤမှန်ချက်တစ်ခုပေါ့ဒါလောကုတ္တရာအတွက်ဆိုတော့နိဗ္ဗာန်တို့ပေါ့တဝခတိန်ချုပ်ငင်းတဲ့နိဗ္ဗာန်ကိုဒါငါစန္ဒာရှိတယ်ဒါစန္ဒာရှိရမယ်ဟုတ်ပြီနော်အခုတရားစကားဝင်နာဒီဘာလို့ကျင်းလို့လဲအေးလူတိုင်းကတော့ဟုတ်ချင်မှာဟုတ်မယ်ဒါပေမဲ့ကိုယ်စိတ်ကိုဆန္ဒအဲ့လိုတင်လိုက်ဟုတ်ပြီနော်ဆန္ဒတိပတိဆန္ဒတိပတိဒုက္ခခတ်တိုင်ချုံညင်းတဲ့နိဗ္ဗာန်ကိုဒါပဲငါလိုချင်တဲ့ဆန္ဒရှိတယ်ဆန္ဒတိပတိတင်လိုက်ရတယ်အဲ့ဒါပြီးတော့နောက်ကနေဆရာပြောတဲ့အတိုင်းနိုင်လုံမယ်ဆိုရင်ဘာတိပတိဖြစ်မလဲဝရိယတိပတိနော်ဝရိယနဲ့ကြိုးစားရမယ်ကိုတနာကြီးဆိုရင်တနာကြီးပြည့်အောင်ကြိုးစားဟုတ်ပြီနော်နိုင်ဝက်ငါရအောင်အထုံးမယ်နိုင်ဝက်ကြိုးစားအဲ့ဒါဒီဝရိယဒီပတိပဲအပ်ပြီးတော့စိတ်တာဒီပတိစိတ်တာဒီပတိဆိုတာအစိတ်မိရဲ့စိတ်ကိုဒီယောနိတော်မနတိကာလဆိုနှလုံးတွင်းမှန်ရမယ်ဟုတ်ပြီနော်စိတ်ဆိုးစိတ်ညစ်ဆိုရင်ရပါမလားမရပါဘူးမိစိတ်ကဟို positive thinking မဟုတ်ဘဲ negative thinking ဘက်ကနေပဲကြည့်နေမယ်ဆိုရင်တော့မဖြစ်နိုင်ဘူးဟုတ်ပြီနော်positive thinking ဖြစ်တဲ့เนาะဒီယောနိတော်မနတိကာလနှလုံးတွင်းမှန်ပြရမယ်ဟုတ်ပြီเนาะနှလုံးတွင်းမှန်ပြရမယ်ဆိုတော့အကုန်လုံးအကောင်းမြင်နေတာမဟုတ်ဘူးအမှန်မြင်ခိုင်းတာစိတ်ကိုဘယ်လိုမြင်ရမလဲအမှန်မြင်ရအမှန်မြင်နေဆိုတာခုနကဦးဇင်းတို့ရှင်းပြတဲ့အခါမှာအဲလူပုဂ္ဂိုလ်တတ္တဝါဆိုတာအခေါ်ပဲရှိတယ်ဟုတ်ပြီเนาะဒါမဟုတ်ဆရာဘုရားကြီးလည်းမဟုတ်လားအတကယ်တမ်းကတော့ယုံတဲ့နာမည်ရှိတယ်တကယ်တကယ်အတွင်းထဲမှာ reality ဒီယုံနဲ့နာမည်ရှိတယ်ခန္ဓာ၅ပါးပဲရှိတယ်လို့မပြောဘူးလားပြောတဲ့အခါမှာကိုယ်ကလည်းညာကလည်းအဲ့တိုင်းပဲနှလုံးတွင်းလိုက်တာအဲ့ဒါယောနိတော်ပဲဟုတ်ပြီနော်အဲ့ဒါ positive thinking ပဲအဲ့နှလုံးတွင်းမှန်ပြီးမှာတဲ့ဝိမန္တာတိပတိတဲ့ဝိမန္တာတိပတိဆိုတာပညာလိုက်ပြီ wisdom ပေါ့နော် English လို့ဆိုရင် wisdom ဆိုတဲ့ပညာနောက်ကနေလိုက်ပြီးမှာပညာဆိုတာကတော့ဖြစ်ဖြစ်တည်းရှုတဲ့ပညာနော်တမလေးထိအမြင်ပညာအဲ့ဒါဆိုရင်တဲ့ဒီဘုရားမှာမဲ့ညာပညာကိုအထွတ်ထိပ်ရမယ်တဲ့ထွတ်တူပဲလောကီမှာစူးစမ်းမယ်ဆိုရင်ဒီတိုင်းပဲစူးစမ်းမယ်ဆိုရင်လောကီမှာလည်းအောင်မြင်မလားမအောင်မြင်မလားအေးလူချင်းနဲ့တာဂက်တခုထားမယ်ဝရိယမရှိရဘူးလားအေးကိုလုံးကမှဝရိယရှိရမယ်နောက်စိတ်ရင်းကလည်းဖြောင့်မတ်ရမယ်ဟုတ်ပြီနော် right attention ပေါ့နော်မကန်နဲ့စိတ်ရင်းစိတ်ထားရှိရမယ်အဲ့ဒါပြီးမှwisdom your own wisdom interpret now about your total ဉာဏ်ရှိရမယ်။ဟုတ်ပြီနော်အဲ့ဒါဆိုရင်ဒီပုဂ္ဂိုလ်အောင်မြင်ကြီးပွားမလားမကြီးပွားဘူးလား။ကြီးပွားပါပဲ။ဒါဒီလောကီမှာလောကီမှာကြီးပွားတယ်လို့လောကုတ္တရာမှာအတုံးချဒါအမဲဆိုဘုရားလောကုတ္တရာတွေအဓိကဟောတယ်။ဟုတ်ပြီနော်။လောကုတ္တရာမှာဆိုရင်လည်းကြီးပွားမလားမကြီးပွားဘူးလား။ကြီးပွားမယ်ဆိုရင်ဒီလေးချက်စံတာထားရမယ်။ဝရိယထားရမယ်။မိစိတ်ကိုနိုင်အောင်ထင်ရမယ်။စိတ်ဒီယောနိတော်မနတိကာလဆိုရနှလုံးတွင်းမှန်တဲ့စိတ်ကလေးထားရမယ်ပြီးမှပညာဆိုရဝိပဿနာပညာနဲ့ဖြစ်ဖြစ်ရှုပါရှုမယ်ဆိုရင်ကိုလိုချင်တဲ့ဗျံပရာဘေးကနေလွတ်မှာလားမလွတ်ဘူးလားလွတ်မယ်ဒါကဓမ္မစွာဘုရားအောင်မြင်မှုတွေတော့ကျက်ပေါ့နော်အဲ့ဒါဆိုရနောက်ပြီးတော့နောက်ထပ်မဲရချောင်းအင်္ဂါထဲမှာလဲဒါနဲ့နည်းနည်းလေးမတူတဲ့မဲရချောင်းအင်္ဂါလေးလည်းမရှိဘူးလားဥပမာဘရာနီယန်နင်းကတရား၅ပါးဆိုရင်ယုံကြည်မှုရှိရမယ်ဒါတစ်မျိုးပြန်ဟောပြန်တယ်နော်မဲရအကြောင်းမှာယုံကြည်မှုရှိရမယ်ချမ်းမာရေးကောင်းရမယ်နော်ဒါနှစ်ချက်စိတ်ကိုခုနကစင်တော့ပြန်ပြီတူတူပဲစိတ်ကိုတစ်ဖြောင်းနဲ့ထားရမယ်စိတ်တစ်ဖြောင်းနဲ့ဆိုတာနိဗ္ဗာန်တို့ဆိုရွယ်ချက်စိတ်ကိုတစ်ဖြောင်းနဲ့ထားမကောက်ကွေ့ရဘူးဘုံဘွားတွေတောင်းတမယ်ဆိုရင်တဏှာဝင်တဲ့အတွက်ဒါနိဗ္ဗာန်တို့ဆိုတာကိုမဖြစ်တော့ဘူးစိတ်ကိုတစ်ဖြောင်းနဲ့ထားရမယ်ပြီးတော့လွန်စွာအားထုတ်ရမယ်ဒါဝရိယဘယ်ပေါ်မှာလဲနာနေရုပ်ပေါ်မှာဘယ်လိုမြင်ရမလဲဖြစ်ချုပ်ဉာဏ်မြင်ရမယ်အဲ့ဒါဒီ wisdom ပဲပညာ
နောက်ပြီးတော့ဖြစ်ချုပ်ညာမြင်ရမယ်ဒီ၅ချက်နဲ့ပြည့်စုံရင်လည်းဒီဘဝမှာမဲ့ညာဖွညာရကိုရမယ်အတူတူပဲခုနကောင်နဲ့တိတ်မကွာဘူးဟုတ်ပြီနော်အဲ့ဒါကြတော့ကျမ်းမာရေးအရေးကြီးတယ်ကျမ်းမာရေးတစ်ခုထည့်တာအဲ့တည်းမှာမဲ့ရကြောင်းတယ်မှာအဲ့လိုဒီလိုအခုတရားစခန်းလုပ်နေတဲ့အချိန်မှာကျမ်းမာရေးကောင်းဖို့မလိုဘူးလားအခုကျမ်းမာရေးမကောင်းလို့ပြန်သွားရင်ဒီလိုနိပညာနိလုံပုံလုံးကြီးတွေမတိတော့သူအားထုတ်လို့ရပါမလားမရတော့ဘူးတို့တော့လေကျမ်းမာရေးမကောင်းဘူးဆိုရင်လည်းနီးရထားမယ်ဆိုရင်တော့အားထုတ်လို့မရဘူးလားအဲကြောင့်ကျမ်းမာရေးမကောင်းခင်ကျမ်းမာရေးကောင်းတုံးမှာမြင်များနီးရအောင်လှုပ်လိုက်ဟုတ်ပြီနော်လူတိုင်းဟိုဘေးနာဘေးနဲ့ကြုံရမှာလားမကြုံရဘူးလားဟောအနာကဘေးဆိုရလဲရှိသေးရနော်ဥစဉ်ပြောလို့ရှိရင်ဒီမှာများတော့မှာဆိုတော့နော်လူတိုင်းအိုဘေးလဲကြုံရမှာပဲနာဘေးလဲကြုံအောင်မှာနော်အဲ့ဒီခါကျမှတက်လို့မယ်ဆိုရင်ဒီလိုနဲ့နဲတဲ့တရားတက်လို့မယ်ဆိုမရတော့ဘူးဟုတ်ပြီနော်ခါကိုင်းနာကိုင်းမှာဆိုရင်ဒါဒီအမတမနုညံ့သိမ်မွေ့တဲ့ပရမတ်တရားလေးကိုပြောပေးရညံနဲ့ညံကိုတတ်နိုင်ဆုံးဖွင့်တာအဲ့ချိန်မှာတက်ကြီးမှဆံပြူတွားကျိုးမှအတိညာနဲ့ချွတ်ရင်းမှနားထောင်မယ်ဆိုရင်ဒုထိနာမိတာနဲ့ဒုခန္ဓာဘာယိယကိစ္စနဲ့ဦးဇင်းတို့ပြောတာတွေကိုနားလည်ပါမလားဟုတ်တယ်နော်ဘူးအဲ့လိုဘဝမျိုးမရောက်ခင်မှာအခုနားလေတော့မြန်မြန်လုပ်လာဟုတ်ပြီနော်အဲ့လိုလိုက်တဲ့ခါကျတော့ယုံကြည်ချမ်းမာစိတ်ဖြောင့်စွာဖြင့်လွန်စွာအထုံနာနေယုံကိုဖြစ်ချုပ်ဉာဏ်မြင်ဤငါအင်မှန်ပင်မရကြအောင်အဲ့ဒါဆိုတော့ဒါတွေစူးစမ်းမယ်ဆိုရင်လည်းမိတို့ဗျံပတာပြီးလွတ်မှာလားမလွတ်ဘူးလားလွတ်မယ်အဲ့ဆိုတော့အခုနိုင်ဝဲလောက်ရှိတော့ပြီအဲ့ဆိုတော့ဦးဇင်းတို့ကဘာပြောချင်တာလို့ဆိုတော့ဒီနေ့က၄ခုအလွာအခုလောင်စာနဲ့လောင်မီအထက်ထဖြစ်နေတယ်ဆိုတာလည်းဒီလိုမလို့လားအဲ့ဒါမှကိုမိမိလောင်စာနဲ့မီငင်းအောင်စူးစားစဉ်းစားပေါ့မလားမပေါ့ဘူးလားပေါ့မယ်ဒါကြောင့်မို့ဒီ၄ခုလွာဒီလောင်စာနဲ့လောင်မီထပ်နေပုံလေးကြည့်ကြည့်အောင်ဟုတ်ပြီနော်ဒါဥပမာလေးနဲ့ပေါ့အဲ့လောင်စံနဲ့လောင်မီဘလို့ထပ်နေတယ်ဆိုတော့ဒါဝတ္ထုလေးနည်းနည်းထုတ်မယ်ဆိုရင်ဒါတို့ယောဂီတွေလက်တည်ပြီးတာပါပနာစာရီဟုတ်ပြီနော်ပနာစာရီဥပမာကိုကြည့်မယ်ဆိုရင်သူ့ကိုပရိစ္ဆာသမုပ္ပါဒ်ထဲကိုထည့်ကြည့်လိုက်မယ်ဟုတ်ပြီနော်ပနာစာရီဟာဆိုရင်တစေတမီဒီတာဝတိမြို့မှာဟုတ်ပြီနော်ဘုံ90နဲ့အမတန်မှရုပ်ရည်ချောမောတော့เนาะတခြားယောက်ျားတွေမကောင်းတဲ့เนาะတင်တာမကောင်းတဲ့ပုံကိုယ်တွေနဲ့ညားမှာဆိုလို့သူ့မိဘတွေကဘုံ90မှာထက်တင်လာတာတင်းရင်းနဲ့အဲ့မှာသူ့မှာအချံရံနေနဲ့ဖြစ်ချင်တော့သူ့အချံရံနဲ့ကအဒါတဆိုတဲ့ဟုတ်ပြီနော်သူ့ရဲ့အစီပါတဲ့နဲ့ညီငံပြီးတော့နောက်ဆုံးကျတော့ခိုးရလိုက်ပြီးတယ်ပဲဆိုပါဆိုခိုးရလိုက်ပြီးတော့အမွေဖြတ်လိုက်တာပေါ့ဖြတ်တော့စင်စင်ရဲမနေအောင်လားနေရတယ်အဲ့မှာကိုဝင်လေးရလာတော့သူမိဘအိမ်ကိုပြန်ကျင်တယ်ခွင့်တောင်းတယ်ခွင့်မပေးဘူးဘာလဲဆိုတော့ခွဲသူတို့ဘုရားကွဲမှာဆိုလို့ဟုတ်ပြီနော်ဒါအဲ့ဒါဆိုတော့ပနာစာရီဒီပြန်လာတယ်နောက်ပြန်လာတော့လမ်းမှာတင်သူယောက်ျားလိုက်လာပြီးတော့နောက်ကမ္မဇလေးမှုတ်တော့ဒါကလေးမွေးရတယ်လမ်းမှာနော်ဇေယကနေပြန်လဲပြန်ဒုတိယကျင်လိုက်တိုင်းပဲဒုတိယကျင်လဲသူယောက်ျားတော်တယ်တွားတဲ့အချိန်မှာဒါခွင့်တောင်းတယ်မပေးဘူးအဲ့ဒါနဲ့သူတင်းထွက်လာတယ်နောက်ကနေလိုက်တယ်ပထမချိန်တော့ပဲလိုက်ရင်းနဲ့အဲ့ချိန်မှာညနေပိုင်းဖြစ်တယ်မိုးအမတန်မှချိန်ပြီးတော့နော်လေပြင်းလေတက်မုန်တိုင်းနေကြာရောက်တယ်ဆိုတော့အမတန်မှဆင်းရဲတဲ့ချိန်ပေါ့အဲ့ဆိုဇေယကလေးမှာခဏထားပြီးတော့သူအချမ်းပြေအောင်ဆိုပြီးတော့သူ့ယောက်ျားကအသာသာနော်တော့တယ်မှာထင်းခွေတွားထင်းခွေရင်းနဲ့နော်တောင်ဖို့တစ်ခုမှတွားရင်းနဲ့နော်ထင်းထင်းမိတဲ့နေရာလေးကိုတောင်ပိုးဘွားနဲ့တက်ပြီးတော့ခွေတော့အောက်ကမွေရကြိုက်လိုက်ကြိုက်တော့ဒါသဘာဖြစ်သွားပြီလဲတေးသွားတယ်အဲ့ဆိုတညအလုံးပြန်ပေါ်မလာတော့သူကတော့မှချမ်းချမ်းစည်းစည်းနဲ့ကလေးနှစ်ယောက်နဲ့ပေါ့နော်ပထမတစ်ယောက်နှုတ်ညာနဲ့နောက်တစ်ယောက်ကမွေကင်းစာလေးပေါ့အဲ့ချမ်းချမ်းစည်းစည်းနဲ့နောက်မနဲ့မိုးလင်းသူ့ယောက်ျားကိုတိုက်ရှာကလေးလေးကိုဟိုဒီမွေစာပေါက်ကလေးလေးကိုပွေဟိုအော်နုညာကိုလက်ကလေးဆွဲပြီးတော့တွတ်ရှာတော့သူ့ယောက်ျားတေးနေတာမတွေ့ဘူးလားတွေ့ပါတယ်ဟာတွေ့တော့ကြည်စမ်းငါကြောင့်ငါယောက်ျားတေးရတယ်ဗာဒိဋ္ဌိလေတက္ကာယတက္ကာယဒိဋ္ဌိဟုတ်ပြီနော်
မဒိဋ္ဌိလဲတက္ကရာဒိဋ္ဌိတဏှာဥပါဒါမှာဒိဋ္ဌိရှိရနော်ဒိဋ္ဌိနဲ့တဏှာတွေအတူတူပဲတွဲနေတယ်နော်တက္ကရာဒိဋ္ဌိမထောင်လာဘူးလားသူတစ္ဆာသိရလားမသိပါဘူးတစ္ဆာမသိတော့ဘာဥစည်းနေလဲဝိစာဥစည်းနေဟုတ်ပြီနော်အာမသိတော့မသိမှုကြောင့်ထင်ရလို့ဟုတ်ပြီနော်ထင်ရမလို့ဘူးလားအာသူစောပိုင်းကသူထင်ရနော်သူသူကြိုက်တဲ့သူယောက်ျားမယူခဲ့ဘူးလားเออตูทินยาหลุดတော့တခြားလားသင်္ခါရတွေပြူတာလားเออကုလိုအကုလိုအနင်္စာဆိုရဲเนาะကုလိုအမှုမှုတွေအကုလိုမှုတွေ तू ပြူမှာလားမပြူဘူးလားပြူတာပေါ့ပြူတော့တခြားလှုပ်တာလားသင်္ခါရလှုပ်တာလားဘဒူကဥစည်းတာလေဝိညာဉ်ပါအဲ့ဆိုသူတန်တာမှာပဏာစာရိယတန်တာမှာဘဒူဥစည်းနေလေဝိစာဥစည်းပြီးတော့တဏ္ဍာတွေသင်္ခါရတွေ ਨੇ ပြူမလို့ဘူးလားပြူလို့တယ်အခုဘုဒ္ဓကြောင့်ပြီးတယ်ငါကြောင့်ပြီးတယ်တရားလားဒိဋ္ဌိလားအဲ့ဒါဆိုတော့အမတမသူစိတ်ဆင်းရဲတာပေါ့ဟုတ်ပြီနော်စိတ်ဆင်းရဲပြီးတော့နောက်သူတားလေအေးငါမိဘအိမ်တော်ရှိသေးတယ်အာကိုးစရာရှိသေးတယ်တရားလားငါမိဘလားတရားလားအတ္တဒိဋ္ဌိလားဟာငါအာကိုးစရာရှိသေးတယ်ငါမိဘလေးအေးအဝတိမျိုးမှာချမ်းသာသေးတယ်အေးငါသွားမယ်ဆိုတော့အဲ့ဒီအချိန်မှာညမုတ်တဲ့လေပြင်းနော်เนี่ยมวยเลยជីท่าได้แต่อสิยะวรีเนี่ยก็ยีมานี่เนาะดีกะลีเนี่ยคู่โลอึดไม่ปีอ่ะสอดีเบกามาดากะลีโหជីลีโหนุญญาโหทาพี่တော့ဟုတ်ပြီเนาะโหเบกามาอสิยะวรีโหดามวยซาบอกกะลีเนี่ยคู่ว่าเลยคู่พี่တော့มาเตเตยั่วกะลีบอมากะลีโหฉะพี่တော့ดีเบกกะลีโหลาเปลี่ยนจูป้อลาเปลี่ยนจูเนี่ยเนี่ยเหลมายောက်တခါจ้ะတော့အဲ့မှာစုံကတားတဲ့ထင်ပြီးတော့လာမတုတ်ဘူးလားလာတုတ်တယ်ဟိုဘက်ကကလေးလေးကိုမွေးစားပေါက်ကလေးလေးအဲ့အချိန်မှာအဲ့စုံကိုသူက၆တာပေါ့လက်တွေပြချီတွေပြပြီးတော့ဟုတ်ပြီနော်၆တော့ဒီဘက်သူ့နို့ညာကလေးလေးကဟုတ်ပြီနော်သူ့ကိုခေါ်တယ်ထင်ပြီးတော့ရည်သေးဆင်းလာဟုတ်ပြီနော်ကလေးဆိုတော့မသိတာဘူးဆင်းလာတော့ရည်သေးမမျောဘူးလားတစ်ချိန်တည်းမှာပဲဟိုဘက်ကစုံကလည်းသူ့ရဲ့မွေးစားကလေးလေးကိုမွေးစားပေါက်မွေးကင်းစားကလေးလေးကိုမတုတ်တော့ဘူးလားစွန်တုတ်သွားတယ်။အဲ့ဒီမှာတစ်ချိန်ထဲမှာကလေးနှစ်ယောက်မတည်ဘူးလား။တည်ပါတယ်။တည်တယ်သူဗျာများပြီပေါ့မှတ်ပါလား။ဟုတ်ပြီနော်။အော်တိတ်မကြညာကသူလင်တားတည်တယ်။အော်ခုကြတော့သူကလေးလေးနှစ်ယောက်စလုံးတည်ပြီ။တည်နေငါအကိုတွေရှိပါသေးတယ်။ငါရဲ့မိဘတွေရှိပါသေးတယ်။အာကိုမရှာဘူးလား။ရှာပါတယ်။တခြားလားအာကိုလွဲလာလား။အာကိုလွဲလာ။အဲငါဆိုတဲ့မိစ္ဆာဒိဋ္ဌိနဲ့တော့ပေါင်းတယ်။အဲ့ဒါဆိုအာကိုလွဲပြီဆိုတော့ဟာငါမိဘအိမ်ပြန်မယ်ပြန်တော့လမ်းမှာအမျိုးသားတူနဲ့တွေ့ဒီလိုလိုပဲညကအဲ့ဒီမုတ်တက်လင်ပြင်းကြောင့်မင်းတို့မိသားစုအိမ်နေပြူပြီးတော့မိသားစုတားမိသားပါသုံးအောင်စလုံးတည်ကြတယ်အခုလေးတင်ငါမီးတင်းဂျိုပြီးတော့ပြန်လာတာဆိုတော့အဲ့မှာသူအာကိုတဲ့မိဘနဲ့မောင်သားလည်းရှိသေးလားမရှိတော့ဘူးတစ်ချိန်ထဲမှာအဲ့ဒါဆိုတော့သူ့မှာအပူမီးတွေဆက်ပြီးတော့မဟုတ်ဘူးလားအဲ့သူရှိမှရရှိတာကခန္ဓာပဲနပါ။မှန်ပါပါ။ငါပါ။အဲ့ဒီမှာသူကဝေနာပစ္စယတဏ္ဍာဟုတ်ပြီနော်။တဏ္ဍာမရှာဘူးလား။ရှာတယ်။တဏ္ဍာရှာတော့ဥပါဒဏ်နဲ့လည်းမဖြစ်ဘူးလား။ဆွဆွဲလန်းလန်း။ဆွဆွဲလန်းဖြစ်တော့ကံနေမမြောက်ဘူးလား။ကံနေမြောက်တယ်။ကံနေမြောက်ပြီးတော့အဲ့ဒီမှာသူ့တဏ္ဍာမှာဘာဝေဒနာဖြစ်မလဲ။ဒေါမနာတဝေဒနာဖြစ်မယ်။ဟုတ်ပြီနော်။ဒုက္ခဝေဒနာပေါ့နော်ကိုကဒုက္ခဝမ်းထဲမှာဆိုရင်ဒေါမနာတဝေဒနာဒေါမနာတဝေဒနာဖြစ်เสียမောဟဟုတ်ပြီနော်ဒေါမနာတဝေဒနာဖြစ်เสียဒေါတော်ဟုတ်ပြီနော်ဒေါတာဖြစ်လို့ရှိရင်ဒေါတာတွေထပ်ပြီးတော့မကြည်လာဘူးလားကြည်လာပါဘူးအဲဒါဒုက္ခဝေဒနာဖြစ်လာရင်ဒေါတာမဖြစ်ဘူးလားအဲဆိုဒုက္ခဝေဒနာဖြစ်เสียဒေါတော်ဩဒေါတာဖြစ်လာလို့ရှိရင်ဒေါတာနောက်မှာပါလိုက်မလဲတောကပရိဒေဝါဒုက္ခဒေါမနတာဥပါယတာဆိုတဲ့ဘေးစုံ၅မျိုးလိုက်တယ်ဗျံပရာဘေးဟုတ်ပြီနော်ဒရဏာတောကစိုးရင်ကြောင်းကြမှုတွေမဖြစ်ဘူးလားပရိဒေဝငိုကြွေးမှုတွေသူ့မှာဖြစ်မနေဘူးလားပရိဒေဝဒုက္ခကိုဆင်းရဲခြင်းဒေါမနတာစိတ်ဆင်းရဲခြင်းဥပါယတာကြမ်းခုန်မြေလူဟုတ်ပြီနော်အဝမကတ်တော့အဲ့မှာတခါတဲ့အယူမိဝိုင်းမဖြစ်တော့ဘူးလားကြည့်တော့သူဝီလစ်လစ်နဲ့အဝတ်အစားတွေတော့ဝေးရမှန်းတော့မသိတော့ဘူးအဲတခြားလာ
သူ့မှာလောင်မီးလောင်လိုက်တာလားလောင်မီးလောင်ပါဗျာသူ့သူပြုတ်ခဲ့တဲ့သူ့ရဲ့ကံပဲเนาะသူလုံးထဲတဲ့မူကြောင့်ပဲဒါတွေကိုသူပေါင်းတင်တာလေဒါအကုတို့ကံနေနဲ့ပေါင်းတင်တဲ့အတွက်เนาะမိစ္ဆာတိတိဆိုတဲ့ငါကိုငါတန်ငါလင်ငါမယားနဲ့ပေါင်းခဲ့တဲ့အတွက်သူအခုဒုက္ခမရောက်ဘူးလားရောက်ပါဗျာတခြားလောက်တာလားတမှုရိယတစ္ဆာလောက်တာလားတမှုရိယတစ္ဆာခန္ဓာ၅ပါးဒီပါတစ္ဆာဒုက္ခတဲ့ဒုက္ခတစ္ဆာရှိရတာနဲ့တမှုရိယတစ္ဆာနဲ့မပေါင်းဘူးလားပေါင်းတယ်အတွက်တခြားရောက်တာလားဒုက္ခရောက်တာလားလောင်စာရှိရတာနဲ့လောင်မီပြန်ထဲထဲတော့တခြားရမှာလားလောင်စာပြန်ရမှာလားခန္ဓာပင်ကြီးပြန်ပေါက်မှာပဲဟုတ်ပြီနော်အဲ့ဆိုတူမှာခန္ဓာပင်ကြီးပြန်ပေါက်တော့အခုအယူခန္ဓာပင်ကြီးပြန်ဖြစ်သွားတယ်ဟုတ်ပြီနော်ဒုက္ခပရိဒေဝဒုက္ခတော့မှတမရေးမရလို့ဟုတ်ပြီနော်အဲ့ဆိုအယူမီဝိုင်းဖြစ်သွားနောက်ဆုံးအကုန်လုံးလူတွေရတူကိုအကုန်လုံးဖုံနေနဲ့တဲတွေနဲ့ပဲ့ကြတာပေါ့ဟုတ်ပြီနော်အယူမကြီးဘာအုပ်ထဲလည်းမရှိဆိုတော့လမ်းမှာအဆင်ပြေလို့တောင်ရန်စားပြီးတော့အမတမတထေတာထေတမီဘဝကနေအခုရှင်းရတဲ့အယူမဘဝမရောက်တော့လားရောက်ပါတကောင်ကျွက်ဘယ်သူမှမကြည့်တော့ဘူးကြည့်စမ်းသူ့ရဲ့ဘဝဒီပထမချမ်းသာတဲ့ဘဝနောက်ရှင်းရတဲ့ဘဝနောက်အခုဒါအမတမအယူတွတ်တဲ့ဘဝမရောက်တော့ဘူးလားတခြားလားခန္ဓာအထထကျိုးမနတ်တာလားခန္ဓာအထထကျိုးမနတ်တာကိုလူချင်းရခြင်းနဲ့เนาะတမှုတရားတစ္ဆာကြောင့်ဒုက္ခတွေမရောက်နေဘူးလားရောက်နေတယ်အဲ့ဆိုနောက်ဆုံးကြတော့ကျင်းချုပ်လိုက်မယ်ချိန်နဲ့နေတဲ့အတွက်အဲ့ဘုရားနဲ့တွေ့တာပေါ့ဇီတဝင်ကျောင်းမှာဟုတ်ပြီเนาะတရားပွဲကြီးလုပ်နေတဲ့ချိန်မှာသူကဘုရားကျောင်းသားကိုရောက်လာတရားထံကြားတော့သူကတရားနာခြင်းစိတ်ကလေးပေါ်လာဟုတ်ပြီเนาะသူရဲ့ပါရမီလည်းလာဆုံးတာပေါ့အဲ့တော့မြတ်စွာဘုရားတည်တယ်တပနာစာကြီးလာတော့မယ်ဆိုတော့အဲ့ဆိုတရားလေးဟောလိုက်တဲ့ခါကျတော့သူတရားတန်ကြတော့ဘုရားကျောင်းဝင်နဲ့ရောက်လာတယ်နောက်ပြည့်တတ်တယ်အများကြီးပဲအဲ့ဆိုအနောက်နားမှာသူကအယူမဆိုတော့ဝဲချာနဲ့နေတယ်အဲ့ဆိုအနောက်နားတကားတွေကမောင်းထုတ်တာပေါ့အဲ့မြတ်စွာဘုရားတားတယ်အဲမမောင်းနဲ့ဒူဒီတမချစ်တမိဒီဟိုလာဆိုတော့မြတ်စွာဘုရားပင့်ဖိတ်လိုက်တယ်သူအဲ့နဲ့အတန်ဖရားရဲ့အတန်တော်ကြားလိုက်တာနဲ့သူ့မှာအတိဝင်တော့ခြေတမိတတိထားလို့ပြောလိုက်တာနဲ့အတိဝင်တော့လားဝင်တော့တော့အဲ့မှာဟိရိအော်တပ္ပဆိုရှက်ကြောက်မှုလေးဝင်လာပြောဝင်လာတဲ့ခါကျတော့သူကသူ့ခန္ဓာကိုယ်မှာလည်းဘာအဝတ်စားမပါတော့အာအကျုံကျုံလေးဖန်ချလိုက်တော့ပေါ့အဲ့ခါကျတော့နောက်မှာအဲ့ဒါမြူတာတယောက်ကနေသူတို့အဝတ်ပိုင်းလေးပြစ်ပေးလိုက်တယ်ပြစ်ပြီးတော့ဒါသူကလုံလုံချုံချုံဖြစ်သွားတယ်ပေါ့အဲ့ပြောသူတရားနာဖို့အတွက်ကိုလာပြီးတော့မြတ်စွာဘုရားရဲ့တရားကိုတည်တည်ချာချာနာတယ်။ဟောတရားမြတ်စွာဘုရားဘာဟောတာတုံးဆိုတော့จิตတမိတဲ့။အခုလုံငိုရတဲ့မျက်ရည်တွေဒီတဘောလည်းမဟုတ်ဘူးတဲ့။ဟုတ်ပြီနော်။ဘဝဘောင်များစွာအခုလင်းနေသားတွေမယားတွေမိဘတွေညီကိုမောင်နှမတွေတည်လို့ကိုယ်ဆွေမျိုးတွေတည်လို့နော်ကိုမိဘတွေတေလို့ငိုရတဲ့ချစ်တမိမျက်ရည်တွေတမုတ်တရားကြီးလေးစင်းရည်တည်းမကဘူးတဲ့ဟုတ်ပြီနော်အဲ့ဒါကိုများသေးတယ်ဒီလိုဘဝဒီတဘဝလည်းမကဘူးတဲ့ဟုတ်ပြီနော်ဘဝများစွာငိုခဲ့ပြီးပြီတဲ့အဲ့ဆိုချစ်တမိဒါတော့တဘောပေါက်လာဆိုတော့သူတဘောပေါက်သွားတယ်ဆိုတော့တဘောပေါက်တော့တန်ဝေကမရဘူးလားအာဒီလိုဘဝမျိုးငါဆက်ငိုနေလို့လဲဆက်အဖို့ပဲဆိုတော့တန်ဝေကရတယ်တန်ဝေကရတဲ့ခါကျတော့အဲ့ဒါမှသူမြတ်စွာဘုရားတဝေကရတဲ့အချိန်မှာသူစိတ်ကလေးငြိမ်တဲ့ခါကျမှဘာဟောလဲသစ္စာဟောတာဟုတ်ပြီနော်စောပင်ကအယူအနံဖြစ်လာတော့ကမင်းခန္ဓာ၅ပါးကြည့်သူရပါမလားတောကပရိဒီဝါလေးနဲ့သူငြိမ်အောင်ရင်လုပ်ရတယ်ဟုတ်ပြီနော်ဒါကြောင့်မို့အခုတို့ယောဂီတွေလည်းရောက်လာစတောက်လျှောက်ဝိပဿနာကိုတိုင်းရှုခိုင်းတာမဟုတ်ဘူးစိတ်ကလေးတွေဖြူနေအောင်မြခင်၃ပါးရင်ပွားဟုတ်ပြီနော်တတိထာကိုရီးယားဆိုင်အယူတစ်ပါးစိတ်မတော်ပဲနဲ့တနေရာထဲမှာပဲဝင်လေတီထွက်လေတီလုံးမယ်ဆိုရင်စိတ်ကလေးတွေငြိမ်လာမလားမငြိမ်လာဘူးလားအဲစိတ်ဖြူအောင်ဖွင့်နေတာကြီးဟုတ်ပြီနော်အပြင်ကနေလာတဲ့ခါမှာစိတ်တွေကညှင့်နွမ်းပြီးတော့တောင်ရောက်မြောက်ရောက်တောကပရိဒေဝရီနဲ့ဟုတ်ပြီနော်အဲစိတ်ဖြူတဲ့ခါမှာတစ္ဆာတရားဟောတဲ့ခါကိုမဝင်ဘူးလားဝင်ပါရဲ့အလွယ်လေးရပါဘူးဟုတ်ပြီနော်မက်ကင်၃ပါးဖောင်တွဲပြီးတော့ပညာမက်ကင်မှာပါဝင်တာနဲ့ဖြစ်ပြက်မမြင်ခြင်းပါနဲ့ဆိုလို့မရဘူးဟုတ်ပြီနော်မက်ကင်၅ပါးတာပြည့်လို့ရှိရင်ဖြစ်ပြက်ကိုမြင်တယ်အဲ့ဆိုတော့အဒီမှာလည်းမြတ်စွာဘုရားကจิตတမိတေချာနာတော်ရှေးဥစွာဆိုတာတီလာကိုရင်တုတ်တင်ရတယ်ဒါဘာကြီးဟာကိုဟောလို့ပဲเนาะအဲ့ဆိုတော့တီလာဒီအမတန်ရေးမကြည့်ဘူးလားရေးကြည့်တယ်ဖောင်ဒေးရှင်း
เนาะมีโรตีลาโหนายอองไถมาปี้มาสิทธิ์ติผู่เสียงท่าเลยเตะสิทธิ์ผู่พี่รออายุเผ่ามาอ๋อดิมาเมษสวดเพลเลยเอ้อล่ะเวท่าวะล่ะอายุเผ่ามาอ๋อเมนท่าไลสรอกตมะฤทธิ์ไม่ผิดหูล่ะผิดต่อตุนากะเตยานาญาณขานาแลโอเคเนาะญาณขานามาตะชาไปมาล่ะยุคเนนานไปมาล่ะยุคเนนานมาแลสิทธิ์เกลีดิตะชาไปมาล่ะผิดๆเป็ดตาไปมาล่ะผิดๆเป็ดผิดๆเป็ดต่อบาติสาตีดากะไอ้เฉยมาตกะปริเทวะทุกข์โดมนาตะตุตันนามาลาดิล่ะเอ้อดาดิลองลองมีดิฉုံใหญ่นัวล่ะกะตมุตยาติสาဟုတ်ပြီမနော်အဲ့ဒါချုပ်ငိမ့်မာတော့ဟုတ်မှာဒုက္ခတစ္ဆာဆိုတဲ့အပေကောင်ကြီးတွေတူတွေ့ရှိသေးလားမရှိပါဘူးမရှိတော့ဘူးအပေဒေအိုးတွေချုပ်ငိမ့်သွားတဲ့နေရာမှာအစာထိုးပေါ်လာကပထမနိဗ္ဗာန်ဒေါတာပန်ပြီးသွားတယ်အဲ့မှာတရားပွဲပြီးတာလည်းဟုတ်ပြီနော်ဒါပနာစာရီဒါဒေါတာပန်ပြီးသွားတယ်ဘယ်နောက်ပိုင်းမှဒါဒေါတာပန်ဒီဟာနဲ့တည်ပြီးတော့ဒါတပြီးတော့ဟိုဘိက္ခုနီမဝတ်ပြစီဆိုပြီးတော့နောက်ဆုံးဘိက္ခုနီမဝတ်ပို့ပြီးတော့စ조사လိုက်တာဟုတ်ပြီနော်조사ရင်းနဲ့အဲတောတာပန်ကနေယန္တာဖြစ်တဲ့ ठी အောင်ဘယ်လိုသူ조사ရလဲယန္တာနေစွန့်ခံစွန့်ခံပြန်လာတော့ဟိုခြေဒီမစေးရအောင်လားစေးရတယ်ရွှွန်နေနေပါနဲ့ဆိုတော့ကြောင်းပေါ်တဲ့တဲ့ခါကြာလို့ရှိရင်ဒါအဆင်မပြေဘူးဒါစွန့်ခံပြန်လာရင်ခြေတွေလက်တွေစေးရတယ်စေးပြီးတော့အဲ့စေးတဲ့ခါမှာသူကတပိတ်နဲ့ခြေတော့ကိုရေလောင်းတဲ့ခါမှာပထမအဲ့ရေစလေးတည်းဒီပေါ်မှာဖလပ်ဖလပ်ဆိုရင်မပြေပါဘူးလားပြေပါတယ်ပြေသွားတယ်ဟာဟာဒီရုပ်တရားလည်းပြောင်းလဲနေပါလားဒါဗဟိတကိုသူဆင်ကျင်တာပါနော်နောက်ဆက်လောင်းလိုက်တယ်နောက်ရေကအဲ့ကြော်ပြီးတော့ပြေသွားတယ်ပြီးတော့ဖတ်ဆင်ရပ်သွားတခြားလားဖောက်ပြန်ပျက်စီးနေတာလားဟာရုပ်တဘောရေတဘောဒီဒါရုပ်တရားပဲဟုတ်ပြီနော်ဖောက်ပြန်ပျက်မစီးဘူးလားနောက်တစ်ချက်သူလောင်းလိုက်တယ်ဆိုတော့စီလက်တော့ရေလေးတတရยีเลปะปะปะဆိုရင်ကြော်ပြီးတော့ရက်သွားတယ်ဟုတ်ပြီเนาะတချာလာဖောက်ပြန်သွားတာလားဟာဒီရုပ်တရားยีစီလဲဒါဖောက်ပြန်နေတာပဲအရာရာကကြည့်လိုက်တော့လဲဖောက်ပြန်နေတာပဲဟုတ်ပြီเนาะဗဟိတကိုကြည့်ပြီးတော့အစ္ဆတမှာသူ့ရဲ့ယုံနာနေရောဖောက်ပြန်နေမှာတို့ယောဂီတွေရဲ့ဖောက်ယုံနာနေလဲဘာဖြစ်နေမလဲဖောက်ပြန်နေတာပဲအငြဲတာပျက်စီးနေတာပဲအခုဆိုရင်45မိနစ်လောက်ရှိပါပြီအခုမပြုတ်ပြင်ရအောင်လားပြုတ်ပြင်ရတဲ့အတွက်တချာမို့လို့လားဖောက်ပြန်လို့လားဟုတ်တယ်ဖောက်ပြန်လိုက်တော့ခုနကမပြုတ်ပြင်ခင်မှာဒုက္ခဝေနာလည်းမရှိဘူးလားရှိပါတယ်ပြင်လိုက်တော့ဗာဝေနာချိန်သွားတယ်ဒုက္ခချိန်သွားတယ်ခုနကဒုက္ခရှိသေးလားရှိပါဘူးတခြားလားအနိစ္စလားအနိစ္စတခြားလားဖြစ်ပြီးပြည့်နေတာလားအေးဖြစ်ပြီးပြည့်နေတယ်နောက်ညာလေးနဲ့တိလိုက်ဟောတိလိုက်တော့နောက်ညာนี่ဘာတစ္ဆာဖြစ်မလဲမေဃတစ္ဆာတိတာကမေဃတစ္ဆာအဲ့ချိန်မှာငါခန္ဓာကိုငါခင်ရမယ်ဟုတ်ပြီနော်အတ္တဒိဋ္ဌိဒီတဏှာရှိသေးလားအေးအတ္တဒိဋ္ဌိတဏှာတည်တာကသမုဒယတည်တာအဲ့ဒီသမုဒယတည်မှတော့ဟိုမှာအပေတန္တရာနဲ့ခန္ဓာ၅ပါးတန္တရာကြီးလာကြရှိသေးလားဒုက္ခတစ္ဆာနေရာမှာဒုက္ခတစ္ဆာအစာထိုးပေါ်လာကဘာတစ္ဆာခေါ်မလဲနိရောဓတစ္ဆာတခြားလည်းနိဗ္ဗာန်လားအဲ့မှာ၄မဲ့၃မဲ့၃ဖို့ပေါ့တမဲ့ရပြီလားဆိုတော့၃မဲ့၃ဖို့ရရဟန္တာဖြစ်ဟုတ်ပြီနော်အဲ့ဒါဆိုတော့မြတ်စွာဘုရားကအဲ့မှာအဲ့ဒီမဖြစ်ခင်လေးမှာအဲ့ဒီအတွေးလေးကိုကန္နာကုရီတိုက်ကနေရောင်ကြီးတော်လွတ်ပြီးတော့ရောင်ကြီးတော်လွတ်တယ်ဆိုတာမြတ်စွာဘုရားတကိုးတော်နဲ့အရေးပုံရိပ်ပေါ့နော်ပုံရိပ်ကိုထင်ရှေ့မှာလာဟောနေတယ်လို့ပဲကိုရှေ့မှာမြတ်စွာဘုရားကိုယ်တိုင်ကြွပြီးတော့ဟောနေတဲ့ပုံစံလို့ပဲအခုခေတ်လို့ဆိုရင်ရုပ်မြင်တန်ကြားလို့ပေါ့မြတ်စွာဘုရားဒါရောင်ကြီးတော်လွတ်ပြီးတော့သူ့ချစ်သမီးတွေးတာတားမှန်နဲ့ဆက်တာအထုပ်မြတ်စွာဘုရားတတိလာပြီးတယ်ဒီလိုပဲတဲ့လောကမှာတဲ့မြတ်စွာဘုရားအဲ့မှာဘာဟောတာတော့ဆိုတော့เนาะအမတန်မှမတားစရာကောင်းတယ်เนาะအကိုးစရာကောင်းတယ်ပါဠိလေးဒါဆရာတော်တမန်တော်တွေလည်းအမြဲတမ်းယူတယ်ဒါပဏ္ဏစာရီဟောတဲ့ပါဠိပြီးတော့ဒီတုတ်ဒီအနမတကတန်ရုပ်လည်းဟုတ်တယ်เนาะဓမ္မပဒမှာလည်းပါတယ်ဆိုတော့မြတ်စွာဘုရားဘာဟောတာတော့ဆိုတော့ယောစဝတတတံဇိဝေတဲ့အပတံဥတယပိယဧကဟံဇိဝိတံတေယောပတတောဥပတယပိယအဲ့ဆိုဒါလေးပဲဟောလိုက်တယ်ချစ်သမီးတဲ့တရက်တာပဲနေပြီးတော့ဥတ္တယပြန်ပတ္တတံဥတ္တယပြန်ဥတ္တယဆိုဖြစ်ပြီးပြက်တဲ့တဘောလေးဖြစ်ပြက်အနိစ္စလေးကိုတရက်ပဲသူကျင့်မယ်တဲ့ဤကျင့်တဲ့ပုဂ္ဂိုလ်ကတဲ့เนาะဧကဟံဇီဝိတံတိတေရောတသက်လုံးနေပြီးတော့ဖြစ်ပြက်ကလေးတစ်ချက်ပါမမြင်ဘူးတဲ့
ပုပ်ကိုတဲ့ကိုအပုံကြီးတာတယ်ဟုတ်ပြီနော်တည့်ရတဲ့ချင်းပြီးတော့တည်သွားမယ်တသက်လုံးအိမ်ဖြစ်ပြက်ကလေးဥဒိယဘုရားဆိုတော့ဖြစ်ပြက်မြင်တဲ့ဉာဏ်လေးကိုတသက်လုံးမကျင့်ဘူးဝိပဿနာတရားတသက်လုံးအမထုတ်ဘူးဆိုရင်တည့်ရဖဲအထုတ်ပြီးတည်သွားတဲ့ပုပ်ကိုကမြတ်တယ်တဲ့မြတ်စွာဘုရားဒါလေးဟောတာအဲဆိုတော့တရားဟောတာလားဖြစ်ပြက်ရှုဖို့ဟောတာလားဖြစ်ပြက်ရှုဖို့ဟောတာပါအဲဖြစ်ပြက်သူရှုတာပဲနောက်ဆုံးဖြစ်ပြက်မုံဆုံးတုံးချိန်တုံးကမုံဆုံးလိုက်တော့သူယဟန္တာမဖြစ်တော့ဘူးလားဖြစ်တော့ပါဘူးအတို့ယောဂီတွေလည်းနော်သောတာပန်တည်ခြင်းလည်းဆိုရင်ဖြစ်ပြက်မြင်တင်နာမဖြစ်ပြက်မုံနိနာမမုံအောင်ကြိုးစားရမယ်နော်နောက်ဆုံးမုံမှမြင်ကိုညာအောင်မှဖျားဆင်ချုပ်မှလားမချုပ်ဘူးလားချုပ်ပါဘူးချုပ်သွားရင်ပထမမဲရမှလားမရဘူးလားရမယ်ဒါကြောင့်မို့နောက်ဆုံးဖြစ်ပြက်တစ်ချက်မြင်တာဒီလည်းထောက်တည်ရမရဘူးလားရပါဘူးဒါကြောင့်လည်းအပယ်လေးပါလွတ်သွားလို့ဟုတ်ပြီနော်ဖြစ်ပြတဲ့ချက်မြင်တဲ့ပုံကိုဒီသုလတောတာပံဖြစ်သွားတာသုလတောတာပံတော့နာမလို့ပြောလို့ရတယ်ဟုတ်ပြီနော်ရုံဏတို့ရဲ့ဖြစ်ပြတဲ့ချက်ကိုမြင်သွားပြီဆိုရင်သုလဆိုတာအငြေတောတာပံဆိုတာကအပယ်မကြတဲ့ပုံကိုပေါ့အဲဆိုတချက်တံမြင်ပြီးတော့ဒီအပယ်သွားစရာမရှိတော့ဒုတိယဘဝကနတ်ဖြစ်နတ်ဖြစ်အဲ့မှာဆက်ပြီးတော့ဆက်ဘဝမှာတောတာပံဖြစ်မှာလို့နော်သုလတောတာပံတော့မလားအမတန်မှဖုံးမတန်မလားအဲကြောင့်မို့တရားသိရမှာလားတစ္ဆာသိရမှာလားတစ္ဆာသိရမှာအခုလိုဗယံဗရာဘေးကနေလွတ်ချင်နေဆိုရင်တရားအားထုတ်ရမှာလားဖြစ်ပြက်မဲ့ကဲ့အောင်အားထုတ်ရမှာလားဖြစ်ပြက်မဲ့ပါအေးဖြစ်ပြက်လေးတစ်ချက်မြင်တယ်အမတန်မှတန်ကြည်ရှိရနော်အခုဒီထဲမှာကုလာအားထုတ်ကြတယ်ဖြစ်ပြက်ကလေးတစ်ချက်ကလေးမြင်အောင်ကြိုးစားတော့ပါဟုတ်ပြီနော်ကိုယ့်ကိုလက်ခံအောင်ခတ်လိုက်ပြတော့စရာမရှိတော့ဘူးဒါမျိုးဆိုဗျာအာမခန္ဓာနော်ဒါဥဇင်းအာမခန္ဓာမဟုတ်ဘူးဆိုတော့အမတန်မှအဖို့မတန်မလားဖုတ်တန်နဲ့ဒါကြောင့်မို့ဖုတ်တန်နဲ့ဒီလိုတစ္ဆာတရားမျိုးများများနာဟုတ်ပြီနော်များများနာပြီးတော့နှလုံးသွင်းလိုက်ကိုယ်တွေအောင်မြင်တဲ့ဘဝဟုတ်ပြီနော်ဗျံဗရာလွတ်တဲ့ဘဝလည်းဖြစ်မလားမဖြစ်ဘူးလားဖြစ်မယ်ဒါကြောင့်ဗျံဗရာပြီးလွတ်ချင်နေဆိုရင်တခြားလောက်ရမလားတစ္ဆာသိအောင်လောက်ရမလားတစ္ဆာသိတစ္ဆာသိမယ်ဆိုတော့တခြားကြည့်ရမလားခန္ဓာမှာကြည့်ရမလားခန္ဓာမှာကြည့်ပါမယ်ဆိုတော့အခု55မိနစ်လောက်ရှိသွားပြီခန္ဓာမှာဘာတွေပေါ်နေလဲဒုက္ခဝေဒနာလေးတွေစိတ်ဆိုတော့ဒုက္ခစိတ်ပေါ့ဟုတ်ပြီနော်အဲဆိုဒီနေ့ကစိတ်တဏှုပဒနာမနေ့ကအချင်းပြထားတယ်အဲဆိုအရှုခံလေးတွေဟိုအကျယ်လေးကြည့်ကြရအောင်ဟုတ်ပြီနော်အဲဆိုအဲ့လိုရှုတော့ဖြစ်ဖြစ်မြင်ခြင်းနဲ့ဆိုရင်စိတ်တဏှုပဒနာအကောင်းဆုံးလို့မပြောဘူးလားအဲဒိဋ္ဌိမြင်မြင်ပြုတ်ခြင်းနဲ့ဆိုရင်အဲဆိုအရှုခံလေးတွေအခုမြင်နေဆိုရင်ဗာစိတ်ပေါ်လေဗာလို့ရမလဲဖြစ်ဖြစ်ရှုခုကြားတယ်ဗာတန်လေးပဲကြာကြာကြားစိတ်ပေါ်လေဗာလို့ရမလဲဖြစ်ပြေရှုနန်စေဘာလို့ရမလဲဘာနာမဲလာလာနောက်ကနေကြည်ပေးလိုက်ကြည်လိုက်တာဒီဖြစ်ပြေရှုပြီးတာပဲအဲပြီးတော့စားစေเนาะစားစေစားတိုင်းစားတိုင်းဘာလို့ရမလဲဖြစ်ပြေရှုစားလေယာပေါ်မှာစားလိုက်တာနဲ့ဟာစားတဲ့စိတ်ကလေးနောက်မြိုလိုက်တော့ရှိသေးလားမရှိတော့ဘူးဒီလောက်တော့တည်เนาะအဲကျဲကျဲရင်ကျဲပါစေဟုတ်ပြီเนาะစားရင်နဲ့နောက်ဆုံးစားရင်နဲ့တစ်ချက်လောက်စားတာလေးတွေကိုဒတိထားမိရင်ဆိုရင်ကိုယ့်အတွက်မကောင်းဘူးလားကောင်းပါဘူး။ကောင်းတယ်။အဲ့ဒါလေးတွေမင်းများသိအောင်လုပ်ပေးပါ။မသိဘဲနဲ့တခါလဲမင်းပြီးမှဆိုလို့စားရင်တော့မကောင်းဘူးပေါ့နော်။ဒီထဲမှာအရန်တွက်ကြတယ်ထင်တယ်။စားရတော့တာဟုတ်ပြီလား။တမန်ပြီးရဆိုငါမပြီးသေးဘူးငါတွေ့လိုက်တော့မယ်ဆိုတော့ဘာကြီးနဲ့စားရလဲ။နော်။လောဘနဲ့ဒေါသနဲ့စားတယ်။မင်းများပြီးကျင်တဲ့ဆန္ဒကဒေါသဟုတ်ပြီနော်။ဗျာပါဒလေ။မင်းများပြီးကျင်တဲ့ဝါရီဖြစ်နေတယ်နည်းနည်းအဲ့ဒါဆုံးနေတဲ့ဒေါသကိုတမယောက်ရိုက်တဲ့ဒေါသပါမဟုတ်ဘူးเนาะအဲ့ဒီဒေါသကြီးနဲ့စိုင်းရင်ဒေါသနဲ့ပြီအရေးပြီခမင်းစိုင်းနဲ့ဘယ်တွားရမလဲမူရင်းပြန်ရမယ်ဟုတ်ပြီเนาะငါစားသူစားဘယ်တွားရမလဲဘယ်တွားရမယ်အဲ့ဆိုငါနဲ့ရောရပြီဟုတ်ပြီเนาะအဲ့လောဘကြီးနဲ့စိုင်းရင်တမယောက်မပြီးသေးဘူးငါပြီးအောင်မြင်မြန်စားမယ်မြန်စားရအောင်လုပ်မယ်ဆိုရင်ဘာနဲ့စားရလဲလောဘကြီးနဲ့စားလောဘနဲ့စားအဲ့လောဘကိုမသိဘူးဆိုရင်လောဘနဲ့ဘေးစိတ်တားဆွန်းဆိုင်နဲ့ဘေးကိုလမ်းနေတာပဲဘေးကိုမျက်စောင်းထိုးနေတယ်ဟုတ်ပြီနော်အဲ့ဆိုဘာလို့ရမလဲဖြစ်ပြည့်ရှုစားဒီမုဂုတ်ယောဂီနဲ့မာစီယောဂီစားလို့တော့မလုံနဲ့ပေါ့ဟုတ်ပြီနော်မုဂုတ်ယောဂီနဲ့မာစီယောဂီဆွန်းစားကြတယ်ဆွန်းစားကြတော့နော်မာစီယောဂီကတော့စားတယ်อยู่เลยลาบอมาเต็นเนี่ยนอกซ่าเลยพี่รอบาเลยว้าเลยนอกมิวเลยลงนี่ลงชื่อโมโกโยคีอ่ะฉี่พี่รอผิดเป็ดกูสนตะคาละซ่าไล่ต่อโมโกโยคีอ่ะไอ้มา
အတူတူ share အာနှစ်သုံးပဲရှိတယ်ဝက်ဝက်သားချက်သားဟုတ်ပြီနော်နှစ်သုံးလုံးပြောင်းသွားပြီဟိုကဖွင့်ကြည့်တော့မာစီယောဖွင့်ကြည့်တော့ရှိသေးလားမရှိတော့ဘူးမရှိတဲ့ခါကျတော့သူ့စိတ်ထဲမှာဘာဖြစ်လဲဒေါ်လာဖြစ်တယ်ဒေါ်လာနဲ့သိရင်ဘာပြောတော့မလဲအဲမာစီယောဂီလည်းရဲတော့မှာပဲမုဂုယောဂီကလည်းဘာနဲ့စားလဲလောဘသူတစ်ပါးကိုငါစားရဖို့အရေးကြီးတယ်သူ့ကိုအတွက်ခြံစရာမလိုဘူးဆိုတော့နှစ်သုံးစလုံးစားလိုက်တော့ပါလေဒိဋ္ဌိကြီးနဲ့ဟုတ်ပြီနော်ငါစားရဖို့ဆိုတော့ဒိဋ္ဌိနဲ့ပဲတွားမလဲပဲတွားမြောက်ဆုံးပဲတွားအဲ့ဒါဆိုတော့အဲ့လိုမတွားခြင်းဘူးဆိုရင်ဘာစားရမလဲဉာဏ်နဲ့စားပါဖြစ်ပြရှုစားမုဂုယောဂီမာစီယောဂီစားလို့တော့မလုံးနဲ့ဟုတ်ပြီနော်သတိနဲ့စားမယ်အဲ့ဒါဆိုတော့ပဲတွားစရာရှိသေးလားစားတိုင်းစားတိုင်းဘာလုပ်ရမလဲဖြစ်ပြရှုစားအဲ့ပြီးတော့ကိုယ်ပေါ်မှာယာနာအောင်စိတ်ဘာပဲပေါ်ပေါ်ခုပူနေတယ်ကိုမှာအဲဒါယာနာတဲ့စိတ်ကလေးတွေမရှိဘူးလားဒါပူနေတဲ့စိတ်ကလေးတွေရှိတယ်အဲ့ဒါလေးဘာလို့ရမလဲဖြစ်ပြည့်ရှိရမယ်ဆိုတော့အပြင်ဧည့်တယ်ဒါအပြင်ဘာမှပေါ်တဲ့အတွက်အပြင်ဧည့်တယ်ငါရောက်ပြင်ဧည့်တယ်ငါရောက်ပြီးတော့အတွင်းဧည့်တယ်မရှိဘူးလားအတွင်းဧည့်တယ်ကဘယ်နှယောက်လဲ6ယောက်အတွင်းမှာပါတယ်လေလောဘစိတ်ဒေါသစိတ်မောဟစိတ်မရှိဘူးလားလူချင်းရခြင်းမူလေးတွေဘာလို့ရမလဲဖြစ်ပြရှုဟုတ်ပြီနော်အဲ့ပြီးတော့ဒေါသစိတ်ကလေးတွေလည်းဘာလို့ရမလဲဖြစ်ပြရှုခံမတင်တဲ့စိတ်ကလေးတွေဘာလို့ရမလဲနောက်ကနေကြည့်ပြီးခါကျရင်တွေးဝေးနေတယ်မေးမောနေတယ်ဟုတ်ပြီနော်အိတ်ချင်မူတူဖြစ်နေတယ်ဘာလို့ရမလဲဖြစ်ပြရှုမောဟလည်းဘယ်ထဲမှာပေါ်လဲဝါးထဲမှာပေါ်တယ်အဲ့ဒါကိုပြောင်းပြန်လာလိုက်အလောဘစေအဒေါတာစေအမောဟစေဆိုတာတုံးကူမရှိဘူးလားဆိုတော့အလောဘစေဆိုတာဘာစေလဲပေးခြင်းကမ်းခြင်းနဲ့စိတ်ကိုဟုတ်ပြီနော်ဒါနပြုတဲ့အခါမှာဖြစ်ဖြစ်ရှုဆိုတာအဲ့ဒီစိတ်ကိုရှုခိုင်းဟုတ်ပြီနော်ဒါနပြုခြင်းနဲ့ဆိုတာပေးခြင်းကမ်းခြင်းနဲ့စိတ်ဝမ်းနဲ့မှအရင်မပေါ်ဘူးလားဖြစ်ဖြစ်ရှုလို့မရဘူးလားရှုအဲ့ဒါတမထဝိပဿနာဒီဒါနတွေဒါရိုက်ဝိဝတ္တဒါနဖြစ်သွားတယ်နိဗ္ဗာန်ကိုထားလိုက်ကြိုးပေးပါလေဒီထဲမှာတပွဲထဲမှာတင်ကိုဖြစ်ဖြစ်တည်ဆုံးတော့မယ်ဆိုရင်ဒုတတပန္တောင်မတည်နိုင်ဘူးလားရှုလူချင်းနဲ့စေတနာလေးရှုအလောဘစိတ်ကလေးဟုတ်ပြီနော်ပေးခြင်းကမ်းခြင်းနဲ့စိတ်ကလေးအဲဆိုအဒေါ်တာစိတ်မလိုရမလဲအဒေါ်တာစိတ်ဆိုတာပါစိတ်လေမေတ္တာပို့တဲ့စိတ်ကလေးသူတစ်ပါးကိုစေတနာမေတ္တာထားတဲ့စိတ်ကလေးမလိုရမလဲဟောအမြတ်တမ်းပေးဝေတဲ့ခါကမှလည်းဟောအမြတ်တမ်းပေးဝေတာကိုတတဝါလေးကိုမြင်ပြီးတော့ပို့နေတယ်ဆိုရင်တော့ခုလိုရပါလေဟုတ်ပြီနော်ပါကုတို့လည်းတမထာကုတို့ဟုတ်ပြီနော်သူတစ်ပါးကိုရပါစေသူတစ်ပါးပုဂ္ဂိုလ်တတ္တဝါကိုမြင်ပြီးတော့ပို့လို့ရတယ်အဲတမထာကုတို့မေတ္တာဘာဝနာလည်းမမီဘူးလားမီတယ်ဒါပေမဲ့လမ်းဆုံးဒီပမာလည်းပြင်မာပြီးပဲဟုတ်ပြီနော်မေတ္တာဘာဝနာလေးပြင်မာပြီးလမ်းဆုံးမယ်ဒါပေမဲ့နိဗ္ဗာန်လမ်းဆုံးခြင်းလည်းဆိုအဲ့ဒါလေးကိုလည်းရှုလို့မရဘူးလားရပါတယ်ဗျအဲ့ဒါဒီမေတ္တာပို့ခြင်းနဲ့စိတ်ကလေးပါလို့ရအောင်လေပြပြရှုပရမတ်အနေနဲ့ရှုလိုက်မယ်ဆိုရင်တခြားရောက်မှာလားနိဗ္ဗာန်ရောက်မှာလားဟုတ်ပြီနော်မေတ္တာပို့ကြီးစီလေးတွေတင်းနေနေနဲ့ဆူးဆိုင်လိုက်နားထဲမှာကြားစိတ်ကလေးလည်းရှုလို့မရဘူးလားဟုတ်ပါဘူးမေတ္တာပို့ခြင်းဆိုမေတ္တာစိတ်ကလေးလည်းဖြစ်ဖြစ်ရှုလို့မရဘူးလားအေးဒါလေးတွေရှုရမယ်အလောဘစိတ်အဒေါတာစိတ်အမောဟစိတ်ဆိုပါစိတ်လေပညာဟုတ်ပြီနော်သူ့ကိုတော့မရှုနဲ့ရှုညာဘက်ကအတားလေးထားလိုက်ဟုတ်ပြီနော်ပညာဆိုတာဒီပညာနဲ့ရှုရမှာဟုတ်ပြီနော်ဒီထဲပဲလာတာเนาะရှုညာဆိုတာတခြားဥစဉ်တို့ပေးလို့လည်းမဟုတ်ဘူးဥစဉ်တို့နီးပဲပြနိုင်တာဟုတ်ပြီเนาะဒီပညာဒီရှုညာဘက်ကသာအဲ့ဒါဆိုတော့အစားထိုးတောင်းတောင်းဤတွေးတဲ့စိတ်ပေါ့ဟုတ်ပြီเนาะတွေးတော်စိတ်ဘာပဲတွေးဘာပဲဝင်လာဘူးတွေးတော်စိတ်ကိုရှုလို့မရဘူးလားအဲ့မဲ့တင်၅ပါးနဲ့ရှုညာနဲ့ရှုအဲ့ဆိုတော့အတွင်းဧည့်တဲ့ခြောက်ရောအပြင်ဧည့်တဲ့ငါရောပေါင်းတော့17ရောအဲ့တဲ့ရှိမှာတော့အိမ်နဲ့ရှိမှာမရှိလားအိမ်နဲ့ဆိုတာမတည်မခြင်းတို့ရှိရဆိုပေမဲ့ခိုင်ငဲတဲ့တဘောမဟုတ်ဘူးနော်ထောက်ပြန်ပြောင်းလဲနေတာဒါပေမဲ့မတည်မခြင်းဝင်တဲ့ထွက်တဲ့မရှိဘူးလားရှိပါတယ်အဲအဲ့ဒါနဲ့ရှင်ပြီးတော့ဖြစ်တဲ့စိတ်ကိုရှုခိုင်းတာအဲ့ဒါဆိုတော့လေကိုမလိုက်တော့ဘူးစိတ်တဏှုပတ္တနာဆိုတော့ဝင်လေထွက်လေမဟုတ်တော့ဘူးနော်ဘာဆိုစိတ်ကို focus ထားတာလေအဲ့ဆိုစိတ်ကစားဝါရောစိတ်ကြောင့်ဖြစ်တဲ့ဓာဝါရောနတ်တော်ကိုယ်ဝဲပြဆိုတော့ဒီလေဒီဘလူးကြောင်ဖြစ်တာလေရှေ့ကြောင်ဖြစ်တာအဲ့ဒီဟာတရားမှာကရှိရမယ်လေကိုဆွဲတွင်းတဲ့စိတ်ကလေးမရှိတော့ဘူးလေကိုဆွဲထုတ်တဲ့စိတ်ကလေးဆွဲထုတ်လို့ကုန်သွားတာ ਨੇ ရှိသေးလား
မရှိတော့ဘူးနောက်ကနေတိပေးရမယ်တစ်ချက်ဆွဲတွင်လိုက်တိလိုက်ဒါကမတင်မတင်ရှိနေတာဟုတ်ပြီနော်ထွက်တဲ့ဝင်တဲ့ပိတ်သွားရင်တည်တယ်လို့မပြောဘူးလားအဲ့ဆိုတော့သူ့ကိုနမယ်လေးပေးလိုက်တာအိမ်တယ်လို့ပြောတယ်ဒါတွေမရှိဘူးဘာမှရှုစရာမရှိဘူးခန္ဓာကြီးကလည်းပေါ့ပါနေတာပဲဆိုရင်ဘာမှရှုစရာမရှိဘူးဆိုရင်ဘယ်ကိုရှုရမလဲအိမ်တယ်ကိုဖြစ်ပြရှုရမယ်ဟုတ်ပြီနော်အိမ်တယ်လေးကိုတွင်းတဲ့စိတ်ကလေးဟာတရားမှာပဲကနာဒီပြမဟုတ်တော့နော်ဟာတရားမှာပဲကပြောလေးကိုတွင်းတဲ့စိတ်မရှိတော့ဘူးလေကိုထုတ်တဲ့စိတ်လေးမရှိတော့ဘူးဟတရားဆိုတာနှလုံးအိမ်သားမှာပြောတာအဲ့မှာတပွားပွားဖြစ်တယ်မယုံလို့ရှိရင်နှာခေါင်းပိတ်ထားလိုက်လေဘာစိတ်ပေါ်လာမလဲလေရှူခြင်းနဲ့စိတ်ပေါ်လာမယ်ဟာဒီမှာတပွားပွားနဲ့ဟုတ်ပြီနော်ဒါမှမဟုတ်လုံတော့မရှိအောင်နော်တဘောပြောပြတာအဲ့ဒါဆိုတော့လေကိုတွင်းတဲ့စိတ်လေကိုထုတ်တဲ့စိတ်အိမ်နဲ့စိတ်ဘယ်နှစိတ်နှစ်စိတ်အဲ့ဆိုအရှုခံတရားပဲနှစ်ပါးလေ73ပါးတစ်ချိန်မှာတဲ့စိတ်ပဲပေါ်မယ်အဲ့ဒါအောင်မဲ့ခင်ငါးပါးနဲ့ဖြစ်ပြရှုခုနကခြံခဲ့တဲ့အမောအဆိုတဲ့ပညာနဲ့ဖြစ်ပြရှုအဲ့ဒီမဲ့ခင်ငါးပါးပါတယ်လေတမာဒိဋ္ဌိတမာတင်ကပတမာဝါယမတမာတတိတမာတမာဒီဒီငါးပါးနဲ့ရှုရမယ်အခုတို့ယောဂီတွေဘယ်နှပါးရပြီလဲ3ပါးရပြီတမာဝါယမတမာတတိတမာတမာဒီဒါနေ့စဉ်ပွားနေရမပွားရင်တော့မရဘူးပေါ့နော်အဲ့ဒါပွားပြီးတော့တမာဒိဋ္ဌိနဲ့တမာတင်ကပ္ပနှစ်ခုတာပြည့်စုံမယ်ဆိုရင်အဲ့ဒီပညာမရဘူးလားရှုညာတမာဒိဋ္ဌိဆိုတာဦးဇင်းတို့ပြောနေတာဒီတမာဒိဋ္ဌိတွေပြောနေတာပဲတမာတင်ကပ္ပဆိုအဲ့ဒီတွေးတာဖို့အတွက်ကိုပြောနေတာပဲယုံနာနေခွဲဆိုတော့တမာတင်ကပ္ပလုပ်ပြီးအော်ဖြစ်ဖြစ်ရှုလိုက်ဆိုတော့တမာဒိဋ္ဌိကတမြင်တာဒီနှစ်ချက်ရလိုက်တာနဲ့ဖြစ်ဖြစ်မမြင်ချင်းပါနဲ့ဆိုတော့မရဘူးအဲ့ဆိုတော့အရှုခံနဲ့ရှုညာလည်းကွဲပြီလား73ပါပေါ်ပြီမဲ့တစ်ချိန်မှာဘယ်လောက်ပဲပေါ်မလဲတစ်စိတ်ပဲပေါ်မယ်နှစ်စိတ်မပြောင်းကောင်းဘူး73ပါဆုံးတပြိုင်နဲ့တပြွတ်တီလာရိုးထုံးစံမရှိဘူးဟုတ်ပြီနော်တစ်ချိန်မှာတစ်စိတ်ပဲပေါ်တစ်စိတ်ကိုနောက်စိတ်နဲ့တည်တာဝိပဿနာရှေးတေကိုနောက်အနေနဲ့ရှုတာဝိပဿနာရှေးပြက်ကိုနောက်မဲနဲ့တည်တာဝိပဿနာအဲ့ဆိုရှေးပြက်ကဖြစ်ပြီးပြက်တော့ဗတ္တစ္စာတည်တာကအဲ့မှာတောကပရိဒေဝငါကိုငါဟာငါဥစ္စာတွေပြုတ်သွားတာကသမုဒယဒိသာတို့အဲ့ဒါတွေတေမာတော့ဒိဋ္ဌိတဏ္ဍဒိဋ္ဌိတေမာတော့အပေခန္ဓာကြီးသူလောက်ဆရာရှိသေးလားရှိပါဘူးအမအစာထုတ်ပေါ်တာကသောတာပန်ဖြစ်တာပဲဖြစ်ဖြစ်မြင်ဖြစ်ဖြစ်မုံဖြစ်ဖြစ်ဆုံးအောင်ကြိုးစားနိုင်တဲ့တို့เนาะတို့ယောဂီတွေဖြစ်ကြပါစေကုန်တည်း